ဒီနေ့ပြန်ခင်ပြင်ဆင်ပေးတဲ့အချိန်တိုင်းတိုင်းမှာကျွန်တော်ပြန်လည်ပြီးတော့ဆုံတွေ့ရတဲ့အတွက်ဝမ်းသာတယ်ဆိုတော့ကျွန်တော်တို့အချိန်လို့ပြောရင်ဘယ်ချိန်ကအရေးကြီးဆုံးလဲဆိုရင်တော့အခုချိန်ပဲဖြစ်တယ်ပေါ့နော်ဆိုတော့အတိတ်ကတော့ကျွန်တော်ပြန်ယူလို့မရတယ်လို့အနာဂတ်ဆိုတာကတော့မသိချဘူးပေါ့နော်အဲကြောင့်ဒီအချိန်မှာပဲသင်္ခါရအချိန်ဖြစ်တယ်ဆိုပေမဲ့လည်းဒီသင်္ခါရအချိန်ထဲမှာပဲကျွန်တော်တို့ထာဝရနဲ့ဆိုင်တဲ့အရာကိုရွေးယူဖို့ဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ဘာအကြောင်းအရာလေးဆင်ခြင်မိလဲဆိုရင်ကိုယ်အသက်တာမှာပေါ့နော်ပြန်လဲဆင်ခြင်မိတဲ့အရာကတော့ခရစ်တော်နဲ့အသင်းတော်ဖြစ်တယ်ပေါ့နော်ခရစ်တော်နဲ့အသင်းတော်ကျွန်တော်တို့ဒါရင်းရင်းနှီးနှီးကြားရတဲ့ခေါင်းစဉ်လဲဖြစ်ပြီးသားဖြစ်တယ်ပေါ့နော်အသင်းတော်ကိုပုံစံမျိုးမျိုးနဲ့လဲကျွန်တော်တို့သင်တန်းမှာရောเนาะဒီမှာလည်းပဲကြားပြီးသားဖြစ်တယ်ပေါ့ဆိုတော့ကျွန်တော်အသက်တာမှာဒီအရာလေးကိုပြန်ပြီးတော့ပေါ့နော်ဆင်ခြင်မိတယ်ပေါ့အခုတလောလေးမှာပေါ့နော်ဆိုတော့ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ညီတော့မှုတော်ဆောင်ဖြစ်ခါစားဆိုရင်တရားဟောရရင်ဘာပဲဖြစ်ဖြစ်ဝမ်းတာတာပေါ့နော်ဟိုနားလဲဟောရဒီနားဟောရဆိုဝမ်းတာတော့နော်ကြားလာလေဘာဖြစ်လာလဲဆိုရင်တရားဟောခွင့်ရရင်အမြဲတမ်းကိုမေးတယ်မေးခွန်းကငါတာဝန်ကြည်ပါမလားပေါ့နော်ငါပြောတဲ့တမန်တရားစုံလင်ပါမလားကိုယ့်ရဲ့အသက်ရှင်မှုကသူတို့အတွက်မှန်ကန်သောအရာဖြစ်နေရဲ့လားပေါ့တရားဟောခွင့်ရတယ်ဟောခွင့်ရတဲ့အခါမှာလူတွေရဲ့အချိန်ကိုတရားကကျွန်တော်တို့စီမှာပေးထားတယ်ပေါ့နော်ဒီမှာအယောက်30နှုတ်ကပတ်တော်နားထောင်တယ်ဆိုရင်ဒီ30ဆိုတဲ့30ရဲ့အချိန်တွေကိုเนาะဒါဝေငှတဲ့သူစီမှာဘုရားအပ်ထားတဲ့အခါမှာဒီ30ရဲ့အချိန်ကကျွန်တော်နဲ့လည်းဆိုင်တယ်ဆိုတဲ့အရာကိုမြင်လာတယ်ပေါ့နော်အဲ့တော့နေရာတစ်ခုသွားတယ်เนาะလူတွေကိုဝေငှရတဲ့အချိန်သင်တန်းပေးရတဲ့အချိန်အဲ့ဒါတွေကိုကြည့်ရင်တာဝန်ကပူကြီးတယ်ဆိုတာပေါ့နော်ပူကြီးတယ်ဆိုတာတွေ့ရတယ်ပေါ့နော်အဲကြောင့်ကိုယ့်ရဲ့သက်တာမှာလည်းကျွန်တော်ပြောတဲ့စကားလုံးပေါ့နော်စိတ်နှလုံးအကြံစီနော်ဘုရားရှိခိုးတကယ်ပဲနှစ်သက်ဖွယ်ဖြစ်ရလားနော်ကိုယ့်ရဲ့စီးထွက်တဲ့အရာဟာတမန်တရားဖြစ်ရလားဆိုတဲ့မိကွန်းဟာအမြဲတမ်းကျွန်တော်ကိုလွှမ်းမိုးနေတာဖြစ်တယ်နော်ဆိုတော့ဒီနှောင်းကလူနေရာရလို့တရားဟောခွင့်ရလို့ဝမ်းတာတဲ့ဟာမျိုးမဟုတ်တော့ဘဲနဲ့နော်ကိုကဟောရပြီဆိုရင်ကိုတကယ်ပဲနော်ဘုရားရှိခိုးတာဝန်ကြီးရလားဆိုတဲ့ဟာပေါ့နော်ဆိုကိုရဲ့အသက်ရှင်မှုရောကိုရဲ့ပြောတဲ့စိတ်နှလုံးကြံစီနဲ့ပြောတဲ့စကားလုံးပေါ့နော်ဒါတွေကိုပြန်ပြီးတော့ဆင်ခြင်မိတာဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ခရစ်တော်နဲ့အသင်းတော်လို့ပြောရင်ကျွန်တော်တို့ဒါကဘာဦးရဲကနေစပြီးတော့ပေါ့နော်ကျွန်တော်တို့ဒါမြင်ရတာဖြစ်တယ်ပေါ့နော်ကျွန်တော်တို့အားလုံးရင်းနှီးနေတဲ့ကျမ်းပိုက်တစ်ခုရှိတယ်လေနော်ဒါကဘာဦးထဲမှာကျွန်တော်တွေ့ရတယ်ပေါ့နော်ဒါအထူးသဖြင့်တော့မင်္ဂလာဆောင်တဲ့အချိန်တွေမှာသုံးကြတာပေါ့နော်တချို့ဆိုရင်တော့လူပြိုကြီးအပြိုကြီးဆိုရင်တော့ဒီကျမ်းပိုက်ကကိုယ်နဲ့မဆိုင်ဘူးလို့ပဲပေါ့နော်ထင်တတ်တာပေါ့နော်ဘာပဲပြောဒီနေ့လူပြိုကြီးအပြိုကြီးတွေဝမ်းသာရမယ်နေ့လာတော့မသိဘူးပေါ့နော်အဲ့လိုပြောလို့လားအိမ်တော်ပြုဖို့ဝေးသွားဖို့ပြောတာမဟုတ်ပါဘူးလို့နော်ဆိုတော့ကဘာဦးကျမ်းခန်းကြီးတုံးမှာပေါ့နော်ဆိုတော့ကဘာဦးကျမ်းခန်းကြီး2အငယ်18မှာပေါ့နော်သာရရှင်ဖျားခင်ကလည်းယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်တော်လျော်သောအထောက်အမကိုသူ့အဖို့ငါလုပ်အောင်မည်ဟုအကြံရှိတော်မူ၏ဆိုတော့ဘုရားပြောတာကယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်တော်လျော်သောအထောက်အမကိုသူ့အဖို့ငါလုပ်မည်ပေါ့နော်ဆိုတော့ယောက်ျားအာဒံပေါ့နော်အာဒံကတယောက်တည်းမနေကောင်းသူ့အတွက်အထောက်အမပေါ့နော်ဘုရားလုပ်မယ်ဘုရားရဲ့အကြံစီဖြစ်တယ်ပေါ့နော်အကြံစီဖြစ်တယ်ဒါဆိုရင်
အဲ့ဒီယောက်ျားဆိုတဲ့အာဒံထဲကနေပြီးတော့ဘုရားကအငယ်21မှာဆိုရင်နော်ထိုအခါဘုရားခင်သည်လူကိုကြီးသောအိတ်ချင်းဖြင့်အိတ်စေတော်မူ၍လူသည်အိတ်ပျော်စဉ်နာယိုးတစ်ချောင်းကိုဘုရားခင်ထုတ်ပြီးလင်ထိုအယိုးအစားသားကိုဆိတ်ဆက်တော်မူ၍သာဝရရှင်ဘုရားခင်သည်လူထဲကထုတ်တော်နာယိုးဖြင့်လူမိန်းမကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏လူကလည်းယခုဤသူသည်ငါအယိုးတဲကယိုးငါအသားတဲကအသားလူထဲကထုတ်တော်ကြောင့်သူ့ကိုလူမိန်းမဟုခေါ်ပေါ်အပ်သည်ဟုဆိုလေ၏ထိုကြောင့်ယောက်ျားသည်ကိုမိဘကိုဆွင့်၍ကိုခင်ပွန်၌မိဝဲသည်ဖြင့်ထိုသူတို့သည်တသားတကူသည်ဖြစ်ရလိမ့်မည်ဆိုတော့နော်ယောက်ျားအထဲကထုတ်တဲ့အရာကလူမိန်းမပေါ့နော်လူမိန်းမဖြစ်တယ်ဒါဆိုရင်လူမိန်းမဟာဘယ်ကလာလဲဆိုရင်ယောက်ျားအထဲကလာတယ်ပေါ့နော်အေးဝဘယ်ကလာလဲဆိုရင်အာဒံအထဲကလာတယ်ဒါဆိုရင်အာဒံအနေနဲ့ကြည့်ရင်နော်အေးဝထွက်သွားရင် तू ကနော်အေးဝထွက်သွားရင်အာဒံက100လို့ပြောရင်အေးဝထွက်သွားရင်50ပေါ့နော်ဒါအေးဝလည်း50အာဒံလည်း50နှစ်ခုပေါင်းမှ100ပေါ့နော်ဆိုပြောချင်တာကအေးဝဒီအာဒံတဲကထွက်လာတာဖြစ်တဲ့အတွက်နော်သူကလည်းပဲသူ့အတွက်ဘာမရှိရင်မဖြစ်ဘူးလဲဆိုရင်အာဒံမရှိရင်မဖြစ်ဘူးနော်အာဒံကြတော့လေအေးဝဟာသူ့အထဲကထွက်လာတာဖြစ်တဲ့အတွက်သူ့ရဲ့အသွေးသူ့ရဲ့အသားဖြစ်တယ်ဒါဆိုရင်အာဒံအတွက်လည်းအေးဝဆိုတာမရှိရင်မဖြစ်ဘူးပေါ့နော်အဲ့တော့ဒီခရစ်တော်နဲ့အသင်းတော်ဆိုတာကလည်းနော်ဒီသဘောကိုပုံဆောင်တယ်ပေါ့နော်ဒါကိုကျွန်တော်တို့ကဒီကျမ်းပိုက်ကိုပဲကျွန်တော်တို့ဘယ်မှာပြန်တွေ့ရလဲဆိုရင်ဒါသမတိထဲမှာပြန်တွေ့ရတာဖြစ်တယ်နော်ဒါအေဖက်အခန်းကြီး9အငယ်32မှာအဲ့တော့ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုဆွင့်၍ကိုခင်ပွန်း၌မိဝဲသည်ဖြင့်ထိုသူနှစ်ယောက်တို့သည်တသားတကူသည်ဖြစ်ရလိမ့်မည်ဤအရာသည်အလွန်နက်နဲသောအရာဖြစ်ပေ၏ထိုတို့ဆိုသောခရစ်တော်နှင့်အသင်းတော်ကိုရည်မှတ်၍ဆိုသည်ဆိုတော့ဒီကျမ်းပိုက်ကိုပဲနော်ဒီကျမ်းပိုက်ကိုပဲအေးဖက်မှာပြန်ပြောတယ်အေးဖက်မှာပြန်ပြောတဲ့အခါမှာတဲ့ဘာထည့်ပြောလဲဆိုဤအရာဟာအလွန်နက်နဲတယ်နက်နဲတယ်လို့ပြောရင်ခရစ်တော်နဲ့အသင်းတော်ကိုဆိုလိုတာဖြစ်တယ်အဲ့တော့နက်နဲတယ်ဆိုတဲ့အရာကနော်နက်နဲတယ်ဆိုတဲ့အရာကစာငတ်သောသူတွေတကယ်လူချင်းသောသူတွေတကယ်တောင့်တသောသူတွေအတွက်ဖြစ်တယ်နော်ပိုပိုပဲပဲနော်ဒီလိုမျိုးအလွယ်တကူရတဲ့အရာမျိုးမဟုတ်ဘူးဆိုတာကိုတရားကပြောချင်တာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့အသင်းတော်တွေကနက်နဲတဲ့အရာကိုမပြောတော့ဘူးလေနော်မနက်နဲတဲ့ဟလာရုပ်ဝတ္ထုပိုင်းဆိုင်ရာဟလာရုပ်ဝတ္ထုပိုင်းဆိုင်ရာကောင်းကြီးဟလာနော်လောကနဲ့ဆက်ဆိုင်တဲ့အောင်မြင်ခြင်းတွေဒီຢာတွေပဲကျွန်တော်တို့ကကြားနေရတာပေါ့နော်အဲ့တော့တမန်ကျမ်းစာထဲမှာနက်နဲသောအရာတွေဘုရားခင်ပြောထားတာအများကြီးရှိပါတယ်နော်ခရစ်တော်နဲ့အသင်းတော်ဟာနက်နဲတယ်ကိုးကွယ်ခြင်းဟာနက်နဲတယ်ဘုရားရဲ့အကြံစီဟာနက်နဲတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဝမ်းနည်းစရာကောင်းတာကဒီနေ့ကတော့ဒီဖျားပြောတဲ့နည်းနည်းရာတွေကနော်တော်တော်များများကျွန်တော်တို့တင်းတော်တွေမှာမကြားရတော့ဘဲနဲ့နော်ဒီနေ့ကြားနေရတဲ့အရာတွေကဘာမှနည်းနည်းစရာမဟုတ်တဲ့လောကသားတွေတောင်မှတိကျွမ်းနေတဲ့အရာတွေကအတင်းတော်ထဲမှာဘာဖြစ်လဲဆိုရင်ဝင်ရောက်ပြီးတော့နေရာယူလာတယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ဆိုတော့နမိတ်လက္ခဏာဆိုတာလဲကျမ်းစာကနည်းနည်းတယ်လို့နော်မပြောပါဘူးနော်အဲ့တော့အာဒံနဲ့အေဝဟာအေဝအတွက်အာဒံမရှိရင်မဖြစ်တယ်လို့အာဒံအတွက်လည်းအေဝမရှိရင်မဖြစ်ပါဘူးခရစ်တော်နဲ့အသင်းတော်ဟာလည်းဒီတိုင်းပါပဲနှစ်မဟုတ်ပါဘူးတကယ်တော့တစ်ပါပဲเนาะတစ်ပဲဖြစ်တယ်အဲ့တော့တစ်လို့ပြောတဲ့အခါမှာဥကောင်းနဲ့ကိုအင်္ဂါเนาะဒါမရှိမဖြစ်ဖြစ်ဥကောင်းဟာကိုခန္ဓာမရှိမဖြစ်ဖြစ်တယ်ကိုခန္ဓာကလည်းဥကောင်းကိုမရှိမဖြစ်ဖြစ်တယ်အဲ့တော့ပင်စီနဲ့အကိုင်းခက်လည်းဒီလိုပါပဲပင်စီဟာအကိုင်းခက်ရှိဖို့လိုအပ်တယ်အကိုင်းခက်ကလည်းပင်စီနဲ့တည်ဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဒီဟာကနော်ဒါခရစ်တော်နဲ့အသင်းတော်မှာလည်းဒီတိုင်းပါပဲအဲ့တော့ဒါဆိုရင်ကျွန်တော်တို့က
သူနဲ့တော်လျော်တော့အထောက်အမလို့ပြောတဲ့အခါမှာနော်ဒါခရစ်တော်ရဲ့အထောက်အမဖြစ်ဖို့လိုအပ်တယ်ခရစ်တော်ရဲ့အကြံစီခရစ်တော်ရဲ့လုပ်ရက်ခရစ်တော်ရဲ့သဘောတွေဘယ်မှာစီစဉ်ဖို့လဲဆိုရင်အသင်းတော်ကနဲ့တစ်ဆင့်ကျွန်တော်တို့စီစဉ်ဖို့မြင်တွေ့ရဖို့ပေါ့နော်ဒါမျိုးကိုဘုရားကပြင်ဆင်ထားတာဖြစ်တယ်အဲ့တော့ထိုသူနှစ်ယောက်တို့ဒီတဲ့နော်တရားတကူတဲ့ဆိုတာတလုံးတဝတဲ့ဖြစ်ဖို့ဘုရားကကြံစီတွေရည်ရွယ်ထားတာပေါ့နော်အဲဆိုရင်ခရစ်တော်နဲ့ကျွန်တော်တို့အသင်းတော်ဆိုတာကအပြင်အလံပျော်မွေ့ခြင်းနာမကကျွန်တော်တို့တလုံးတဝဒီနော်ခရစ်တော်ရဲ့စိတ်တဘောခရစ်တော်ရဲ့သဘောသဘာဝတွေကဒီနေ့အသင်းတော်မှာသင်ရှားဖို့ဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့အသင်းတော်နဲ့ပတ်သက်ပြီးတော့နော်ဒါဒီနေ့တော်တော်များများကတော့နော်ဒီကရဲ့နော်စကလုံးနေနဲ့အသင်းတော်ကိုကျွန်တော်တို့တွဲပြီးတော့ပြောကြတာတွေအများကြီးရှိတယ်ပေါ့အများကြီးတဲ့အခါမှာအသင်းတော်ရဲ့နက်နဲအရာတွေကဘာဖြစ်လာလဲဆိုရင်မင်းမိန်ပြီးတော့နော်နေရာမရဖြစ်လာတယ်ပေါ့နော်ဒီနေ့ကျွန်တော်တို့ကအသင်းတော်လို့ပြောရင်အသင်းတော်ကြီးလို့လည်းသုံးကြတာရှိတယ်အသင်းတော်သေးလို့လည်းသုံးကြတာရှိတယ်ပေါ့နော်ဒါတကယ်တော့ဒါကျမ်းစာထဲမှာအသင်းတော်ကြီးဆိုတာလည်းမရှိဘူးပေါ့နော်အသင်းတော်သေးဆိုတာလည်းမရှိဘူးပေါ့နော်ဒါနေရာဒေသပေါ်မှာပဲမူတည်ပြီးတော့နော်ခေါ်ဝေါ်တဲ့အသင်းတော်နော်ဒေသန္တရနဲ့ universe အသင်းတော်ပေါ့နော်ဒါဆရာအောင်ကူဦးတို့စီမှာဆိုရင်တော့တွေ့ရတယ်เนาะဒါနေရာပေါ်မှာပဲမူတည်ပြီးတော့အသင်းတော်ကိုမှဲ့ထားတယ်ဆိုတာတွေ့ရတယ်အဲ့တော့အသင်းတော်တိုးပွားတယ်လို့ပြောရင်လည်းပဲကျွန်တော်တို့လူဦးရေတိုးပွားတာကိုအသင်းတော်တိုးပွားတယ်လို့ကျွန်တော်တို့ကဘာဖြစ်လဲဆိုရင်မြင်တာဖြစ်တယ်ဒါအများစုမြင်တာအဲ့တော့ဖခင်ရဲ့နည်းနည်းရနော်နှုတ်ကပတ်တော်ကိုလူတွေကနော်ဒီပြောမယ်ဆိုရင်တော့လူချင်းနဲ့တောင်းတတယ်ဖះဖြစ်စေခြင်းတဲ့အတိုင်းကိုဖြစ်ဖို့ပေါ့နော်ဒီစိတ်နှလုံးကမရှိတဲ့အခါမှာနော်လူတွေရဲ့တွေးခေါ်ခြင်းကြံစခြင်းတဲမှာပဲဘာကိုဆွဲသုံးစရာဖြစ်လာလဲဆိုရင်တမန်တရားနဲ့ဆိုင်တဲ့အရာကိုဆွဲသုံးတာဖြစ်လာတယ်ပေါ့နော်အဲ့တော့နှုတ်ကပတ်တော်လို့ပြောရင်ကျွန်တော်တို့ကတချို့ကတော့နော် information ပေါ့နော် information ဆိုတဲ့နော်နှုတ်ကပတ်တော်ကျမ်းစာရဲ့အချက်အလက်ကိုယူပြီးတော့ဒီ information ထဲမှာပဲမြုပ်နေတယ်ပေါ့နော်ဒီအကြောင်းအရာဒီအဖြစ်အပျက်ထဲမှာမြုပ်နေအဲ့ဒီထဲကနေဘာမရှိလဲဆို revelation မရှိဘူးဆိုတာတွေ့ရတယ်အဲ့တော့ revelation မရှိရင်နှုတ်ကပတ်တော်ဒီ written word ဖြစ်တယ်နော် written word ပဲကျမ်းစာထဲမှာရှိတဲ့စကားလုံးတွေကရေးသားထားတဲ့စကားလုံးဒါပေမဲ့ဘုရားကကျွန်တော်တို့ကအဲ့ written word ကိုဘာဖြစ်စေခြင်းလဲဆိုရင် living word เนาะအသက်ရှင်သောနှုတ်ကပတ်တော်ဘယ်မှာဖြစ်စေခြင်းလဲဆိုကျွန်တော်အသက်တာထဲမှာဖြစ်စေခြင်းအဲ့တော့ဘုရားရဲ့နာမတော်တွေအများကြီးရှိတယ်ကျမ်းစာထဲမှာရေးသားထားပေးတယ်เนาะရေးသားထားပေးတယ်အဲ့ဒါတွေအားလုံးက written name ဖြစ်တယ်เนาะ written ရေးသားထားတော့ဘုရားရဲ့နာမတော်တွေဖြစ်တယ်ဒါပေမဲ့ဘုရားကကျွန်တော်တို့ကိုဘာဖြစ်စေခြင်းလဲဆို living name เนาะကျွန်တော်အသက်တာထဲမှာအဲ့ဒီဘုရားရဲ့နာမတော်တွေကအသက်ရှင်နေတာကိုဖြစ်စေခြင်းတချို့ကတော့ဘယ်မှာရက်သွားလဲဆိုရင် information မှာပဲကျမ်းစာထဲကအချက်လက် information မှာပဲရက်သွားတယ်အခုခေတ်ကတော့နော်ပို့ဆိုးလာတာက information တော့မှတိတိကျကျမဟုတ်တော့ဘဲနဲ့ဘာဖြစ်လာလဲဆို imagination ပေါ့နော် imagination ဆိုတာစိတ်ကူးစိတ်တမ်းပေါ့နော်စိတ်ကူးစိတ်တမ်းကိုဘယ်လိုနဲ့တွဲလာလဲဆိုရင် information နဲ့ရောပြီးတော့နော်တွဲလာတယ်ပေါ့နော် information တချို့ကိုထည့်ပြီးရင်ဘာဖြစ်လဲဆိုရင်စိတ်ကူးစိတ်တမ်းတချို့ကိုထည့်ပေါ့နော်အဲ့တော့ပြောမယ်ဆိုရင်အသင်းတော်ကရောနှောနေတယ်အရောအနှောဖြစ်နေတာပေါ့နော်ကျွန်တော်ခုနပြောတဲ့အသင်းတော်ကြီးအသင်းတော်သေးနော်အဲ့ဒါမျိုးတွေဖြစ်လာတယ်နောက်ပြီးတော့ကောင်းကင်တမန်တော်မှဟလာကျွန်တော်တို့နှုတ်ပတ်တော်ထဲမှာတွေ့ရတာကဟလာကောင်းကင်တမန်ဆိုတာဟလာကာပီလာတို့နော်ဒီမိတ်ခေလာတို့နော်ဒါလူစီဖာတို့နော်ကိုးကွယ်ခြင်းအမှုစစ်တိုက်ခြင်းမှုတည်င်းစကားပြောကြတဲ့ကောင်းကင်တမန်စသဖြင့်ပေါ့နော်ဒါပေမဲ့အခုကဒီနေ့ကတော့ version အစ်တိုးလာတာပေါ့နော်ကောင်းကင်တမန်တော်မှာ money angel ပေါ့ဘယ်တော့မှမွေးဖွားလာလဲတော့မသိဘူးပေါ့နော်
အဲ့တော့ကျမ်းစာထဲမှာ information အရာတောင်မှမရှိဘူးပေါ့နော် information တောင်ရှိနေနည်းနည်းတော်သေးတယ်ပေါ့နော် information အရာတောင်မရှိဘဲနဲ့ဒါကိုပြောရဲဆိုရင်ဒါကတော့ imagination ဖြစ်သွားပြီပေါ့နော် imagination ဆိုတာတော့စကားတကားလောက်အစ်စ်ပဲရှိတော့တာပေါ့နော်ဆိုတော့ကျွန်တော်တို့တက်တာမှာဒါကအရေးကြီးတယ်အဲ့တော့အသင်းတော်လို့ပြောရင်ကျွန်တော်တို့ကအဓိကဘာလဲဆိုရင်တမာတရားเนาะတမာတရားကိုရက်တီးအမိတကယ်ဖြစ်တယ်တမာတရားထုတ်လွတ်တဲ့နေရာဖြစ်တယ်အဲ့တော့ဒါလေးကိုကျွန်တော်ဒီနေ့အဓိကပြောချင်တဲ့အရာဖြစ်တယ်ပေါ့နော်အသင်းတော်ဆိုတာတမာတရားဖြစ်တယ်ဘာဖြစ်လဲဆိုတော့ခရစ်တော်လို့ပြောရင်လည်းခရစ်တော်ကတမာတရားဖြစ်တယ်ငါဒီလမ်းခီတမာတရားပေါ့နော်ဒီနေ့ခရစ်တော်နဲ့အသင်းတော်လို့ပြောရင်အသင်းတော်ရဲ့အဓိကတာဝန်ဒီပါလဲဆိုရင်တမာတရားရက်တည်တဲ့နေရာဖြစ်တယ်တမာတရားရဲ့အမိတကယ်ဖြစ်တယ်တမာတရားရဲ့စီးထွက်ရာဖြစ်တယ်ဒါမဲ့ကျွန်တော်တို့ဒီနေ့ခေတ် generation ကတော့အသင်းတော်လို့ပြောလိုက်ရင်တို့တမာတရားနဲ့ဆိုင်တဲ့အရာကပြောတာအင်တာမှပဲနဲလာပြီးတော့ပေါ့နော်တခြားအရာတွေကအများကြီးလွှမ်းမိုးလာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်အခုဒီရန်ကုန်မှာဆိုရင်တော့မိုးเนาะအခုလည်းပဲမိုးရွာတယ်ပေါ့နော်မိုးရွာတယ်မိုးရွာတော့မနေ့ကလည်းရေပါကြီးတယ်ပေါ့နော်ရေပါကြီးတယ်အဲ့တော့မိုးရွာလို့ရေကြီးတဲ့ခါမှာကားတွေကเนาะတချို့ကားတွေဆိုရင်သွားနေကြလမ်းပဲเนาะကားလမ်းပေါ်မှာပဲသွားတာเนาะကားလမ်းပေါ်မှာပဲသွားတာပဲဒါပေမဲ့အဲကားလမ်းပေါ်မှာသွားရင်းနဲ့ပဲကားတွေကကားတွေကိုရေမြုပ်သွားတော့เนาะတချို့ကားတွေကဆက်သွားလို့မရတော့ဘူး workshop ရောက်သွားတယ်เนาะကျွန်တော်လည်းတစ်ခေါက်ကြုံဘူးတဲ့ဒါ inside ကားထဲမှာရေဝင်သွားလို့เนาะworkshop မှာရေသွားထုတ်လိုက်ရတာပေါ့เนาะပြောချင်တာပါလဲဆိုရင်တခါတည်းမှာဖျားเจ้าဆိုတာပါလေเนาะဖျားเจ้าဆိုတာဖျားနဲ့ဆိုင်တဲ့ရက်ဝန်းရှိတဲ့နေရာကိုသွားနေကြဖျားเจ้าပဲကိုသွားနေကြဟလာမိတ္တဟာရပဲဒါပေမဲ့အဲ့ဒီအထဲထဲမှာเนาะလောကကလွှမ်းမိုးနေပြီဆိုရင်เนาะကျွန်တော်တို့ကအဲ့သွားနေကြနေရာပဲဘာဖြစ်လဲဆိုရင်เนาะသွားနေကြနေရာမှာပဲကျွန်တော်တို့ကဆုံးရှုံးခြင်းအမင်္ဂလာရှိနိုင်တယ်เนาะကျွန်တော်ဒါတွေပြောလို့ US အကြောင်းတွေကျွန်တော်ဘာမှမသိဘူးเนาะရောက်လည်းမရောက်ဘူးတော့ကျွန်တော်ပြောနေတာပါလဲဆိုရင်ကျွန်တော်တို့သွားခြင်းလာခြင်းအမှုเนาะကျွန်တော်တို့လှုပ်ခြင်းကင်ခြင်းအမှုနေရာအားလုံးကိုကျွန်တော်တို့ဒီတမာတရားကြရဲ့လားဆိုတာကိုဆင်ခြင်ဖို့အရေးကြီးတယ်ဆိုတာကိုပြောချင်တယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ကတခါတည်းသွားနေကြလုံနေကြအရာတွေကကိုယ့်ကိုဘာဖြစ်သွားလဲဆိုရင်အဲ့ဒီအထဲထဲမှာပဲဘာဖြစ်အသားကျသွားတတ်တယ်အဲ့တော့အသားကျမှန်းမသိကျသွားတတ်ရင်เนาะကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကိုကျွန်တော်တို့ကအမြဲတမ်းစစ်ဆေးဖို့လိုအပ်တယ်ကိုယ့်ကိုယ်ကိုလည်းစစ်ဆေးဖို့လိုအပ်တယ်အဲ့တော့ကိုယ်တိုင်ကတမန်တရားထဲမှာရှိနေလားဒါမှကိုယ်ပတ်ဝန်းနေတဲ့ဝန်းကျင်ဟာတမန်တရားရဲ့ဝန်းကျင်ဟုတ်ရဲ့လားဆိုတာကိုကျွန်တော်အမြဲတမ်းစစ်ဆေးဖို့လိုအပ်တယ်ပေါ့နော်အဲ့တော့ပြောချင်တာကတော့တမန်တရားမကြတဲ့ပတ်ဝန်းကျင်ကိုရှောင်ဖို့ဆိုတာထက်เนาะကိုကအဲ့ဒီမှာရှိနေရင်ကိုအထဲကတမန်တရားကိုစီးဆင်းဖို့ဖြစ်တယ်ပေါ့နော်တိတိခန်းကြီး3အငယ်9မှာပေါ့နော်ဒါလေးကိုကျွန်တော်ဖတ်ပေးခြင်းတယ်ပေါ့ထို့အသင်းတော်ကတမန်တရားဤအမိတကယ်ဖြစ်ဤတမန်တရားဤတီရလည်းဖြစ်ဤအဲ့ဒီအသင်းတော်ဟာတဲ့เนาะဒါတမန်တရားရဲ့အမိတကယ်เนาะဒါဒီကျွန်တော်တို့အင်္ဂလိပ်လိုမှာတော့ pillar လို့သုံးထားတယ်ပေါ့နော်ဒါဘုရားရဲ့အိမ်တော်ရဲ့အိမ်တိုင်ပေါ့နော်အိမ်တိုင်ဆိုတာဘုရားရဲ့အိမ်တော်မှာအဓိကကြတဲ့เนาะတိုင်ပေါ့နော်အဲ့ဒီတိုင်ကအထောက်အမပေါ့နော်အထောက်အမဖြစ်တယ်အဲ့ဒါအသင်းတော်ဟာဗာလဲဆိုရင်တမန်တရားရဲ့အမိတကယ်တမန်တရားရှိတဲ့နေရာဘာဖြစ်လို့လဲဆိုအသင်းတော်ဒီ call out เนาะဒီရွေးချယ်ထားတဲ့လူစုဖြစ်တယ်လောကကြီးမှာမရှိတဲ့အရာကအသင်းတော်မှာရှိတာဖြစ်တယ်လောကကြီးမှာမရှိတဲ့အဖြေဟာအသင်းတော်မှာရှိတယ်လောကကြီးမှာမရှိတဲ့အလင်းဟာအသင်းတော်မှာရှိတယ်လောကကြီးမှာမရှိတဲ့စားဟာအသင်းတော်မှာရှိလောကကြီးမှာမရှိတဲ့အဖြေဟာအသင်းတော်မှာဘာဖြစ်လဲရှိတယ်ဒါကဘုရားခင်အသင်းတော်ကိုဒီလောကမှာထားတဲ့ရည်ရွယ်ချက်ဖြစ်တယ်မြေကြီးပေါ်မှာထားတဲ့ရည်ရွယ်ချက်ဖြစ်တယ်အဲ့တော့
ကျွန်တော်တို့ကဘာမဖြစ်နေသင့်ဘူးလဲဆိုရင်ခရစ်တော်ကတတ်နော်အသင်းတော်ကတတ်ကျွန်တော်မဖြစ်နေသင့်အဲ့တော့ကျွန်တော်တို့ဒီပြီးခဲ့တဲ့အခောက်ကနော်ဆီယာမကျွန်တော်ဆီယာမစာကပေါ်လဲအတိတ်အောင်ဘာတင်နမ်းမှာပြောတယ်ဆရာပူကြီးလည်းပြောတယ်ပေါ့နော်အသင်းတော်ဆိုတာကျွန်တော်ဒီယောက်ျားနဲ့မိန်းမပေါ့နော်ယောက်ျားနဲ့မိန်းမကျွန်တော်ခုနပြောတဲ့ကဘာဦးကကြည့်ရင်အာဒံနဲ့အေဝနော်အသင်းတော်ဆိုတာအေဝဖြစ်တယ်မိန်းမဖြစ်တယ်နော်အာနေသောသူဖြစ်တယ်အာနေသောသူဆိုတာဘာဖြစ်လဲဆိုရင်အမြဲတမ်းအားရှိတဲ့ခင်ပွန်းကိုကျွန်တော်တို့အမြဲတမ်းဝန်ခံရတာဖြစ်တယ်နှုတ်ကပတ်တော်ကပြောတယ်ခင်ပွန်းတဲ့ဤအုပ်ဆိုးခြင်းကိုအရာရာ၌ဝန်ခံကြလော့ကျွန်တော်တို့အဲ့ဒါခင်ပွန်းတဲ့တွေစင်တာမျိုးတိတ်ကြိုက်တာပေါ့အဲ့ကျမ်းပိုက်ကိုတချို့ဆိုရင်မိဖို့ကြောင့်မတော့ကတ်ထားလားမသိဘူးเนาะကိုမိမကိုကိုအနိုင်ယူခြင်းလို့ပေါ့เนาะဆိုတော့အဲ့ဒါမျိုးမဟုတ်ပဲနဲ့เนาะအတိကเนาะအတိတ်ပဲကပါလဲဆိုရင်ခင်ပွန်းတဲ့ဖြစ်တဲ့ခရစ်တော်ဖြစ်တယ်ခရစ်တော်ဟာတမန်တရားဖြစ်တယ်တမန်တရားဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့ကအုပ်ဆိုးခြင်းကိုအရာရာ၌အသင်းတော်ကအရာရာလို့ပြောတယ်အရာရာလို့ပြောတဲ့အခါမှာနော်ဘယ်အချိန်မဆိုဘယ်လုပ်ငန်းမဆိုအမှုတော်ဆောင်ပဲဖြစ်ဖြစ်သာသနာလုပ်ငန်းပဲဖြစ်ဖြစ်နော်ယုံကြည်သူတဦးတယောက်စီရဲ့နော်နေ့စဉ်လုပ်နေတဲ့နော်လုပ်ငန်းပဲဖြစ်ဖြစ်အရာရာမှာဘာဖြစ်လဲဆိုရင်ဝန်ခံဖို့ဒါအရေးကြီးတယ်အဲ့လိုဝန်မခံဘူးဟလာဟိုဇနီးတွေကဟလာရောက်ကိုယ့်ရဲ့ခင်ပွန်းတဲ့အုပ်ဆိုးခြင်းကိုဝန်မခံဘဲနဲ့ကိုယ့်ရဲ့အကြံစီနော်ကိုယ့်ရဲ့စိတ်နဲ့နော်ကိုယ့်ရဲ့စိတ်ခံစားချက်နဲ့ကိုလှုပ်ချင်တာကိုလှုပ်မယ်ကိုကောင်းတယ်ထင်တာကိုလှုပ်မယ်ဆိုရင်ခင်ပွန်းတွေကတတ်ဇနီးတွေကတတ်ဖြစ်နေတာဖြစ်တယ်အဲ့တော့ကျွန်တော်မိတ်ဆွေတွေအဲမှာရှိမြင်မှုတယ်ကျွန်တော်အိမ်ကြီးချင်းထဲမှာကျွန်တော်အိမ်ကြီးချင်းထဲမှာနော်အိမ်ကြီးချင်းတယောက်ရှိတယ်နော်ကျွန်တော်တို့ရဲ့အိမ်နဲ့တော်တော်လေးနီးတယ်တတိုက်ခဲပဲနေတာပေါ့နော်သူတို့လင်မယားနှစ်ယောက်နော်လင်မယားနှစ်ယောက်နေကြတယ်နော်လင်မယားနှစ်ယောက်ကလေးတွေလည်းရှိတယ်ကျွန်တော်တို့မသိပါဘူးအဲ့လင်မယားနှစ်ယောက်ကိုကျွန်တော်နေတာတော်တော်ကြာပြီ20ကနန်းကျော်ကြာပြီပြီးတော့မှအိမ်ကပတ်ဝန်းကျင်ကိုမေးကြည့်တဲ့ခါကျတော့သူတို့ပြောပြလို့သိတာပါသူတို့ကကြာပြီတဲ့လင်မယားတာဖြစ်တာတဲ့စကားမပြောဘူးတဲ့တအိမ်ထဲမှာလည်းနေလာဆိုတအိမ်ထဲမှာနေတယ်တဲ့စကားလည်းမပြောဘူးတဲ့နှစ်က10ကနန်းလောက်ရှိပြီအဲ့တော့ခင်မွန်းတယ်လည်းသူ့လို့သူသွားတယ်ဇနီးတယ်လည်းသူ့လို့သူသွားတယ်ပေါ့နော်ဆိုတော့တအိမ်ထဲမှာလာနေတာခင်မွန်းတယ်လည်းတတ်ဇနီးတယ်လည်းဘာဖြစ်လဲတတ်ဖြစ်နေတယ်ဆိုတော့တွေ့ရတယ်ဒါအပြင်ကနေကြည့်ရင်တော့ဘာဖြစ်လဲအိမ်ထဲမှာပဲဒါကျွန်တော်တို့เนาะတချို့ကဖះเจ้าမှာတာရှိတာเนาะတတ်စီဖြစ်နေတာပေါ့เนาะတတ်စီဖြစ်နေတယ်နာမည်ကတော့ဖះเจ้าတခါတည်းဖះတတ်เนาะဖះကူးကွယ်ခြင်းပြုနေတဲ့လူတွေကဘာဖြစ်လဲဆိုရင်တတ်ဖြစ်နေတာပေါ့เนาะအဲ့တော့ကျွန်တော်ဒီခုနပြောတဲ့เนาะဒီเนาะ SOH မှာညီကိုမောင်မတွေဝေမျှတာအချက်ကကျွန်တော်လည်းเนาะဒါလေးကိုဆင်ခြင်မိတယ်เนาะဖာရောဆိုတာကเนาะဖာရောရဲ့အမိန့်ဟာပါလဲเนาะယောက်ျားလေးတွေကိုတတ်မိန်းကလေးတွေကိုဘာဖြစ်လဲပွားစီเนาะမိန်းကလေးတွေကိုပဲခြံထားတယ်ပြောချင်တာကယောက်ျားဖြစ်တဲ့ခရစ်တော်မပါဘဲနဲ့ဘာဖြစ်လဲဆိုရင်အသင်းတော်ဟာကြိုက်တယ်လို့တိုးပွားပါစေเนาะယောက်ျားဆိုတာမျိုးစေ့ကိုပေးတဲ့သူဖြစ်တယ်မျိုးစေ့မပါဘဲနဲ့အသင်းတော်ကြိုက်တယ်လို့တိုးပွားပါစေပေါ့เนาะဒါဆိုရင်ပြောချင်တာကဒီနေ့ကျွန်တော်တို့အသီးအနှံတွေကလည်းဈေးကွက်အရာဆိုရင်အရင်တုန်းကเนาะအရင်တုန်းကအသီးအနှံတွေကဈေးကွက်ထဲမှာကိုမရှိတော့တာကျွန်တော်ဆိုရင်ပြီးခဲ့တဲ့2ပတ်လောက်ကကလောသွားရလေเนาะကလောမှာကျွန်တော်ငငယ်တုန်းကတော့တောမှာကြီးတော့လေမာဂလာတိအစ်စ်စားရတယ်လေเนาะဦးနီတို့ဦးဖြူတို့မာဂလာတိကိုရကားဒီနဲ့ပုံစံတူတဲ့ဟာတို့အလုံးအမျိုးစုံပေါ့ရန်ကုန်ရောက်ပြီးတော့မာဂလာတိအစ်စ်မစားတာတော်တော်ကြာပြီပေါ့နော်ကလောသွားရောက်တော့ကျွန်တော်ဒီ YMC ဟိုမှာသွားတဲတော့အဲ့ဒီမှာမာဂလာပင်တွေအများကြီးတွေ့ရတယ်ပေါ့နော်အဲ့ဒီထဲမှာမှဒါတကယ်ပေါ့နော်မာဂလာတိအစ်စ်ပေါ့နော်အစ်စ်ကိုနော်သွားစားရတော့အနံ့ရောအရတာပေါ့နော်တော်တော်လေးကိုစိတ်ထဲမှာပေါ့နော်ကျေနပ်မှုခံစားရတယ်ပေါ့နော်ပြောချင်တာပါလဲဆိုရင်ကျွန်တော်တို့က
ဈေးကွက်ထဲမှာကလည်းအစစ်တွေကမရှိတော့မတွင်ကျယ်တော့အတုတွေပဲတနည်းအားဖြင့်အယောအနှောတွေပဲဖြစ်နေတဲ့ကာလဖြစ်နေတာပေါ့နော်ဆိုတော့ဒီတိုင်းပဲကျွန်တော်ဝိညာဉ်ရေးရမှာလည်းပဲခုနပြောတဲ့မျိုးစေ့တာမပါစေနဲ့နော်အသင်းတော်ဟာမျိုးစုံကျွန်တော်တို့တိုးပွားနေတဲ့အရာတွေတွေ့ရတယ်အဲ့တော့ခရစ်တော်သည်ဟူသောတမန်တရားသာမပါစေနဲ့စာတန်ကလည်းတမန်တရားမပါရင်ပြီးရောကြိုက်တဲ့အစီအစဉ်ကြိုက်တဲ့အရာလုပ်နော်ကြိုက်တဲ့ချီးမွမ်းပွဲလုပ်ကြိုက်တဲ့အရာလုပ်ကြိုက်တဲ့ conference လုပ်ဆိုတော့နော်ဒီစာတန်ကလည်းဒီလိုဘာဖြစ်လဲဆိုရင်လွတ်ထားလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကဘာဦးနဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်စာတန်ဆိုတာအသက်ပင်အကြောင်းကိုလုံးဝမပြောပါဘူးနော်အသက်ပင်နဲ့ဆိုင်တဲ့အရာတခွန်းကိုမှစာတန်ကမဟဘူးပြောချင်တာကအသက်ပင်နဲ့လွဲရင်ပြီးရောကောင်းမကောင်းနဲ့ပဲဖြစ်ပါနဲ့ပဲဖြစ်နော်ကိုယ့်ရဲ့ကြံစခြင်းနဲ့ပဲဖြစ်ကြိုက်တာဖြစ်နောက်ဆုံးတလောကလုံးလိုအပ်ရင်လည်းဘာဖြစ်လဲပေးလိုက်မယ်ပေါ့နော်အသက်ပင်နဲ့ဒါလွဲရင်ပြီးရောပေါ့ဆိုတော့ဒီနေ့လည်းပဲကျွန်တော်တို့ဒီအရာကိုပြန်ပြီးကြည့်ရင်ကျွန်တော်တို့အသက်ဆိုတာနော်ဘယ်အသက်ပဲဖြစ်ဖျားမပါရင်မပြီးဘူးเนาะဖျားလက်ထဲမှာပဲအသက်ရဲ့အချုပ်ချာဒီနေ့ထက်ထိပါသိပ္ပံပညာဘလောက်ပဲတိုးတက်ပါเนาะအသက်ကိုမဖန်တီးနိုင်တယ်လို့เนาะအသက်နဲ့ဆိုင်တဲ့အရာကိုသိပ္ပံပညာကဘာမှမလုပ်နိုင်ဘူးပေါ့เนาะဆိုတော့ဒီနေ့လည်းပဲအသင်းတော်ဆိုတာအသက်တာမပါရင်เนาะခရစ်တော်ရဲ့တမန်တရားဟုတ်တဲ့အသက်တာမပါဘဲနဲ့တိုးပွားခြင်းကိုတော့စာတန်ကဘာဖြစ်လဲဆိုရင်ကြိုက်တာပဲဖြစ်တယ်အဲ့တော့စာတန်ဆိုတာသူ့ရဲ့တီးသန့်အစီအစဉ်မရှိပါဘူးเนาะတီးသန့်စကလုံးမရှိဘူးဖျားနဲ့ဆိုင်တဲ့စကလုံးကိုပဲရိုးပြီးတော့သုံးတယ်သူ့ရဲ့တီးသန့်အစီအစဉ်မရှိပါဘူးဖျားနဲ့ဆိုင်တဲ့အစီအစဉ်မှာပဲသူရိုးပြီးတော့လောက်တာဖြစ်တယ်เนาะရိုးပြီးတော့ပဲဆိုတော့ဒီလိုပဲဒါကြောင့်မလို့ကျွန်တော်တို့ဒီဘာကိုဒီကနေ့เนาะဂယုစိုက်ဖို့အရေးကြီးလဲဆိုရင်အသင်းတော်ဆိုတာနော်တမန်တရားရဲ့အမိတကယ်ဖြစ်တယ်လို့တမန်တရားရဲ့တီရလည်းဖြစ်တယ်တမန်တရားရဲ့စီးထွက်ရလည်းဖြစ်နေရမယ်ဆိုတာလေးကိုကျွန်တော်တို့ဒီကနေ့ပြန်ပြီးတော့ဆင်ခြင်ဖို့ဖြစ်တယ်ပေါ့နော်အဲ့တော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်21မှာပေါ့နော်တမန်တရားကိုကျင့်တော်သူမိဒီကမိမိအကျင့်တို့ဒီရဲ့ဘုရားခင်အလိုတော်နဲ့ညီဒီကိုထင်ရှားစေခြင်းကအလင်းတို့ချင်းကပ်တွေဟောတော်မူ၏တဲ့ဆိုဒီနေရာမှာဘာတွေ့ရထားလဲတမန်တရားနဲ့အလင်းတို့ချင်းကပ်ခြင်းပေါ့နော်ဆိုတမန်တရားကိုလိုလားတဲ့သူကတော့ဘာဖြစ်လဲဆိုရင်အလင်းကိုချင်းကပ်တယ်တမန်တရားကိုမလိုလားတဲ့လူကတော့အလင်းကိုမြင်ပြင်းတယ်အလင်းကိုဘာကြောင့်မြင်ပြင်းလဲဆိုရင်မှောင်မိုက်ကိုကြိုက်လို့မှောင်မိုက်ကိုဘာကြောင့်ကြိုက်လဲဆိုမှောင်မိုက်ထဲမှာစီးပွားဖြစ်လို့ပေါ့မှောင်ကိုစီးပွားရေးရှိလို့ပေါ့ဆိုတော့ဒါကိုကျွန်တော်တွေ့ရတယ်အဲ့တော့ဒီကနေ့နှုတ်ကပတ်တော်စစ်တစ်ခုလာပြီဆိုရင်နှုတ်ကပတ်တော်ဆိုတာအလင်းဖြစ်တယ်။နော်ကျွန်တော်တို့ဒီနေ့ပြောတဲ့အလင်းတွေကလည်းအလင်းကစကလုံးပဲရှိတော့တာလေအလင်းကမစစ်တော့ဘူးနော်။ဆိုတော့အလင်းစစ်လို့ပြောရင်ဘာဖြစ်လဲဆိုရင်နှစ်ဖက်စလုံးကျွန်တော်တို့ဘာဖြစ်နေတယ်လဲဆိုတာကိုရှင်းလင်းစေတယ်လို့ကျွန်တော်တို့ရဲ့အတွင်းလူကိုလည်းပဲဒီအလင်းကတိဆောက်ပေးမှာပဲဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့အတွင်းလူကိုတိဆောက်ပေးခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့အသက်တာအတွင်းထဲမှာရှိသမျှအကုန်လုံးကိုတော့အစစ်ဆေးခံဖို့လိုအပ်တယ်။အဲ့လိုစစ်ဆေးခံဖို့ဆိုရင်ကျွန်တော်တို့ကအလင်း၌ချင်းကပ်ဖို့လိုအပ်တယ်။နော်အဲ့အလင်းဆိုတာတကယ်တော့တမန်တရားပဲဖြစ်တယ်။ဒါပေမဲ့ဒီနေ့လူတွေကတော့အလင်းအကြောင်းကိုပြောပေမဲ့အလင်းကိုကိုယ်တိုင်ချင်းကပ်တော့သူမဖြစ်ချင်ဘူး။ဘာဖြစ်လို့လဲဆိုမှောင်မိုက်ကိုကြိုက်လို့မှောင်မိုက်ထဲမှာမှောင်မိုက်ရဲ့အကျင့်ဆိုတာရှိတယ်။မှောင်မိုက်ရဲ့အလုပ်ဆိုတာရှိတယ်။မှောင်မိုက်ရဲ့စီးပွားဆိုတာရှိတယ်။နော်ဆိုတာဒါကိုကျွန်တော်ဆင်ခြင်ဖို့ဖြစ်တယ်အဲ့တော့ရှင်ယောဟန်ခန်းကြီး8အငယ်32မှာတော့တမန်တရားကိုတိကျဖြင့်ထိုတရားဒီတင်တို့ကိုလွတ်လိုက်ပြီနော်တမန်တရားဆိုတဲ့ခရစ်တော်ဟာကေတင်ခြင်းအတွက်လွတ်ခြင်းတာမကဘူးကျွန်တော်ဒီနေ့စဉ်အသက်ရှင်ခြင်းမှာလဲအဲ့တမန်တရားကပဲကျွန်တော်တို့ကိုဘာဖြစ်လဲဆိုရင်လွတ်ခြင်းအခွင့်ပေးမှာဖြစ်နော်လွတ်ခြင်းအခွင့်ပေးမှာဒါမဲ့ဒီနေ့ထိုတမန်တရားစစ်ကိုကျွန်တော်တို့ကအသင်းတော်ကနော်ပြောဖို့ဒါတော်တော်များများကတာဝန်ရော့ပါလာတဲ့ခါမှာလူတွေကဗာလဲဆိုစစ်မှန်တော့လွတ်မြောက်ခြင်းထဲမှာမရှိကြဘူးဆိုတာကျွန်တော်တွေ့ရတယ်ပေါ့နော်
အဲ့တော့ဝိညာဉ်တော်ရဲ့အဓိကအလုပ်ကလည်းပါလဲဒါရှင်ယောဟန်ခရစ်ဝင်ခန်းကြီး16ငယ်73မှာပြောပါတယ်တမန်တရားနဲ့ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုတင်တို့အားအကျွမ်းမဲ့တွင်တင်ပြသလိမ့်မည်ဒါဆိုရင်ဝိညာဉ်တော်ရဲ့အလုပ်ကလည်းပါလဲတမန်တရားကိုအကျွမ်းမဲ့တွင်တင်မယ်ကျွန်တော်တို့အခုဒီနေ့ကြားရတဲ့စကားလုံးတွေကတော့ဟာဝိညာဉ်တော်လှုပ်လှုပ်ပြီးဝိညာဉ်တော်လှုပ်နေပြီဆိုရင်တော့ဘာကိုမြင်ဖို့ပဲဟိုတွန်းအားပေးနေတယ်ဆိုနမိတ်လက္ခဏာကိုပဲမြင်ဖို့ဘာဖြစ်နေလဲတွန်းအားပေးနေတယ်ဆိုတာတွေ့ရတယ်အဲ့တော့ကျမ်းစာထဲမှာဝိညာဉ်တော်နဲ့ပတ်သက်လာရင်ဝိညာဉ်တော်ရဲ့အဓိကကဘာလဲဆိုတမန်တရားကိုအကျွမ်းမဲ့တွင်တင်မယ်ပြောချင်တာအကျွမ်းမဲ့တွင်တင်မယ်ဆိုတာကတမန်တရားဖြစ်တဲ့ခရစ်တော်ကိုတွင်တင်တဲ့နေရာမှာမချန်ထားဘူးလို့ဆိုလိုတာဖြစ်တယ်ဒီလောက်ဆိုရင်ရပါပြီအဲ့လိုမဟုတ်ဘူးเนาะတမန်တရားနဲ့ဆိုင်တဲ့အရာကိုအကုန်လုံးကိုဘာဖြစ်လဲဆိုရင်တွင်တင်ပါအဲ့ဒါဝိညာဉ်တော်ရဲ့အဓိကအလုပ်ဖြစ်တယ်ဘာဖြစ်လို့လဲဆိုရင်ဒီလောကကြီးကလည်းပဲတမန်တရားအားဖြင့်ပဲเนาะလွတ်ချင်းကိုရမှာဖြစ်တယ်ပေါ့เนาะဒါကြောင့်မလို့ဝိညာဉ်တော်အလုပ်လုပ်တဲ့ခါမှာเนาะကျွန်တော်ဝိညာဉ်တော်နဲ့တွဲတဲ့စကားလုံးတွေရှိပါတယ်ကျမ်းစာထဲမှာဝိညာဉ်တော်စိုးမပဲ့ပြင်သမျှသောသူတို့သည်ဘုရားသခင်ဤသားဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီနေ့ကြားရတာဝိညာဉ်တော်အလုပ်လုပ်ပြီးဆိုနမိတ်လက္ခဏာမြင်ဖို့ဝိညာဉ်တော်အလုပ်လုပ်ပြီးဆိုဆုံးမပဲ့ပြင်ခြင်းလဲပါတယ်ဆိုတဲ့အရာကိုမမေ့ဘူးပေါ့နော်ဒါကအရေးကြီးတယ်ဆိုတာနော်ထပ်ပြီးတော့နော်ပြောပြချင်တာဖြစ်တယ်ပေါ့နော်ဆိုတော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး18အငယ်38မှာနော်ဒါပိလတ်မင်းကယေရှုကိုမေးတဲ့စကားပေါ့တင်ဒီရှင်ဘုရင်မှန်တယ်လို့မေးတော့တဲ့ယေရှုကမင်းကြီးမေးသည့်တိုင်ငါသည်ရှင်ဘုရင်မှန်ဤတမန်တရားဘက်၌တက်တည်ခံခြင်းကငါသည်မွေးဖွားခြင်းကိုခံယူဤလောကသို့ကြွလာပြီတဲ့တမန်တရားနဲ့ဆက်ဆိုင်သောသူတို့သည်ငါစကားကိုနားထောင်ကြ၏ဟုမိန့်တော်မူ၏အဲ့တော့ယေရှုကပြောလဲဆိုရင်တမန်တရားဘက်၌တက်တည်ခံခြင်းကငါသည်မွေးဖွားခြင်းကိုခံတယ်ယေရှုရဲ့မွေးဖွားခြင်းဟာဘာလဲဆိုတမန်တရားဘက်၌တက်တည်ခံတယ်သူကိုယ်တိုင်ကလည်းတမန်တရားဖြစ်တယ်ဒီနေ့အသင်းတော်ဆိုတဲ့ကျွန်တော်တို့ယုံကြည်သူဟာလည်းဒီတိုင်းပါပဲတမန်တရားဘက်၌တက်တည်ခံဖို့ကျွန်တော်မွေးဖွားခြင်းဒုတိယအကြိမ်မွေးဖွားခြင်းခံတဲ့သူတွေဖြစ်တယ်တမန်တရားကိုကျွန်တော်တို့အထက်ကစီစဉ်ပြီးတော့เนาะထင်ရှားလာဖို့ရအတွက်เนาะဘုရားခင်ရည်ရွယ်ထားတဲ့အရာဖြစ်တယ်ဆိုကျွန်တော်တို့ဒါခရစ်တော်ရဲ့အသက်တာအဖြစ်မှာကျွန်တော်ဆင်ခြင်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီဓမ္မသစ်နောက်ပိုင်းမှာဆိုရင်တော့တတိပေးစကားပေါ့เนาะတတိပေးစကားတွေအများကြီးဒါရှင်ပေါလုပြောခဲ့တယ်ဆိုတာတွေ့ရတယ်ပေါ့เนาะကျွန်တော်တို့ကကျမ်းစာဖတ်တဲ့အခါမှာနော်တော်တော်များများကဘာပဲကြိုက်လဲဆိုရင်အားပေးစကားပဲကြိုက်တယ်ပေါ့နော်အားပေးစကားကြိုက်တယ်ကျွန်တော်တို့က devotion တိုင်းဆိုရင်လည်းကိုယ့်အကူပဲဘာဖြစ်လဲအားပေးစကားကိုခွန်အားယူတယ်နော်ဝင်ငှမဲ့ခြင်းဆိုရင်လည်းသူများကိုပဲဘာဖြစ်လဲအားပေးစကားကိုပြောချင်တယ်ကျွန်တော်ကိုယ်တိုင်အရင်တော့ဆိုရင်လူတွေနဲ့တွေ့ရင်အားပဲပြီးချင်တာလေနော်တော့ကျတော့သူတို့လည်းအားမရှိကိုယ်လည်းအားမရှိပေါ့နော်ဆိုတော့ဘာတွေကအရေးကြီးလဲဆိုရင်တတိပေးစကားတွေဆုံးမစကားတွေကအញ្ញမ်းကိုအရေးကြီးတာဖြစ်တယ်အဲ့တော့ဒီနေ့ခေတ်ကာလမှာပူပြီးတော့အရေးကြီးတယ်ဘာဖြစ်လို့လဲဆိုရင်ဒီအရာတွေကိုသိစိတ်မဝင်စားတော့ဘူးပေါ့နော်လူကကဘာဥကရေကနော်ဖျားပြောခဲ့တဲ့စကားဟာတတိပေးစကားဖြစ်တယ်ကောင်းမကောင်းတိကျွမ်းရပင်အတီးကိုမစားနဲ့စားတော့နေတော့ဧကမတေရမယ်ဒါဆိုရင်အဲ့ဒီဖျားပေးတဲ့တတိပေးစကားကိုတန်ဖိုးမထားလို့ဆုံးရှုံးခဲ့ရသည့်ဤသူဒီနေ့ကျွန်တော်တို့နောင်ကာလဆိုတဲ့ဒီကာလဟာလည်းပဲဖခင်ရဲ့တတိပေးစကားကိုကျွန်တော်တို့ကအလေးမထားဘူးကျွန်တော်အာယုံမဆိုင်ဘူးကိုမပြင်ဆင်ဘူးမပြုပြင်ဘူးဆိုရင်ကျွန်တော်တို့လည်းထပ်ပြီးတော့ကြီးမားတဲ့ဆုံးရှုံးမှုကိုเนาะဖြစ်လာစရာအကြောင်းရှိတယ်ဆိုတာကိုကျွန်တော်တို့တတိချက်ဖို့ဖြစ်တယ်ပေါ့เนาะအဲ့တော့နှစ်တိခန်းကြီး၄အငယ်3နဲ့4မှာပေါ့เนาะအကြောင်းမူကားတဲ့ဒါတိမောဒေကိုရှင်ပေါလုကပြောတဲ့စကားဖြစ်တယ်ရှင်ပေါလုရဲ့ဒါပြောမယ်ဆိုရင်တော့နောက်ဆုံးအချိန်ပေါ့เนาะသူလောကမှာနေတဲ့နောက်ဆုံးเนาะတက်တန်းကုန်တော့မယ့်အချိန်မှာအရေးကြီးဆုံးမှာတဲ့နောက်စကားလုံးတွေဖြစ်တယ်အဲ့တော့ तू ကတိမောဒေကိုဘာ
ဘာစကားပြောလဲဆိုခွန်အားပေးစကားဆိုတာထက်ဒီမှာတိမောတွေကိုဘာစကားပြောနေရလဲဆိုတတိပေးစကားကိုပြောနေတာဖြစ်အဲ့တော့တတိပေးစကားမှာပါလဲဆိုရင်တဲ့နောင်ကာလ၌တဲ့လူတို့သည်စင်ကြယ်သောဩဝါဒကိုနားမခံနိုင်ပဲရတတ်သောနားရှိလေမိမိတက်မှတ်ခြင်းတိုင်းများပြားသောဆရာနောက်တို့လိုက်ကြလိမ့်မည်တမန်တရားကိုနားမထောင်ပဲဒဏ္ဍာရီစကားကိုနားထောင်၍လွဲသွားကြလိမ့်မယ်ဆိုတော့ဒီမှာရှင်ဘောလူကသိတယ်ဘာမြင်လဲဆိုရင်နောင်ကာလနောက်ဖြစ်လာမဲ့အခြေအနေကိုသူကမြင်တယ်အဲ့တော့ရှင်ဘောလူအဓိကပြောတဲ့အရာကယုံကြည်သူတယောက်ဟာပါလဲဆိုဝိညာဉ်လူเนาะဝိညာဉ်လူဆိုတဲ့အရာကိုအဓိကသူကပြောတာဖြစ်တယ်အဲ့တော့ကျွန်တော်တို့အခုဒီနေ့ခေတ်မှာကတော့အရန်များလာတယ်နော်ဒီတယောက်ကိုဝိညာဉ်လူဖြစ်လာတာသူ့ကိုဖြစ်လာလို့မြင်တာတော့ဒီတယောက်ဟာနော်ဒီဖြစ်ကြီးမှာပူဆောင်နေလဲသူကအမှုသူကဘာမှမနေရမှာပါလို့လည်းသူကလည်းဒီလိုအရာတွေနဲ့ဖြစ်နေတယ်နော်နော်ဒီပေါ်လူနေတဲ့နေကဝိညာဉ်လူဖြစ်ဖို့ဝိညာဉ်လူကတဲ့သူ့အရာအလုံးစုံတော့ကိုပေါင်းစားလို့ရှိနေတတ်တယ်ဝိညာဉ်လူဖြစ်မှပါလေဇာတိအရာဝိညာဉ်အရာလောကအရာဘုရားနဲ့ဆိုင်သောအရာနော်ဆိုတော့အဲ့ဒီအရာစင်ကြယ်သောဩဝါဒမစင်ကြယ်သောဩဝါဒကိုဘာဖြစ်လဲပိုင်းခြားပြီးတော့သိနိုင်မှာဖြစ်တယ်အဲ့တော့ရှင်ပေါလုကသူကိုယ်တိုင်ဝိညာဉ်လူဖြစ်တဲ့အခါမှာဒါကိုသူကကြိုပြီးသိတယ်ကြိုပြီးသိတယ်ကြိုပြီးမြင်တယ်ဒါကြောင့်မလို့တိမောတွေကိုဘာဖြစ်လဲဆိုကြိုပြီးတော့ဘာဖြစ်လဲတတိပေးတယ်ဆိုတော့တွေ့ရတယ်အဲ့တော့နောင်ကာလဆိုတဲ့ကာလကျွန်တော်တို့ရဲ့နော်ဒီကာလပါပဲနော်စင်ကြယ်သောဩဝါဒနော်စင်ကြယ်သောဩဝါဒဆိုတာတမန်တရားပါပဲတမန်တရားကိုပဲရည်ညွှန်းတာဖြစ်တယ်အဲ့စင်ကြယ်သောဩဝါဒကိုလည်းလူတွေကနားမခံနိုင်ဘူးနားမခံနိုင်ဘူးဆိုတော့နားကပြောချင်တာကကြားနေကြစကားပဲလေနော်ကြားနေကြစကားပဲကြိုက်သွားတာကျွန်တော်တို့ရဲ့ဇာတိနားကစဉ်းစားကြည့်လေဇာတိနားကဘာဖြစ်လဲဆိုရင်အချိုပဲကြိုက်တာဟုတ်အချိုပဲကြိုက်တယ်အားပေးတာပဲကြိုက်တယ်နော်တခုခုတတိပေးရင်လူရဲ့ဇာတိကနားကမကြိုက်တော့ဆုံးမလို့ရှိရင်နော်ပူဆိုးတာပေါ့အဲ့တော့မိဘတွေတော့ကလေးတွေကိုနော်အားပေးစကားပြောရင်ကလေးတွေပြောတယ်တတိပေးစကားပြောရင်တော့သားသမီးတွေကမျက်နာတိတ်အစင်မပြေတော့ဆုံးမစကားပြောမယ်ဆိုရင်ငိုမယ်ဗာဖြစ်မယ်ညာဖြစ်မယ်ပေါ့နော်အဲ့ဒီကနေ့ဘုရားခင်ကနော်တမန်တရားစင်ကြယ်သောဩဝါဒလို့ပြောရင်ဘာဖြစ်လဲဆိုရင်တတိပေးစကားတွေပါတယ်ဆုံးမစကားတွေပါတယ်ဘာဖြစ်လဲဘုရားခင်ဒီလူကိုအမြဲတမ်းပြုပြင်ပေးနေတာဖြစ်တယ်နော်ပြဿနာလူကကြာလာလေငါဖျားနဲ့သွားတာများပြီးအပြင်ခံစရာမလိုတော့ဘဲနဲ့ငါဖျားနဲ့ဝိညာဉ်ရေးရင့်ကျက်လာပြီလို့နော်တခါတည်းမှာအဲ့လိုထင်တတ်သွားတာတကယ်တော့လူဟာအမြဲတမ်းပြုပြင်ကိုလိုအပ်တယ်အဲ့တော့တဲ့မိမိတက်မဲ့ခြင်းအတိုင်းနဲ့များပြားသောဆရာနောက်တို့လိုက်ကြမယ်တမန်တရားနဲ့ဒဏ္ဍာရီဒီနေ့ခေတ်ကတော့ဟိုကဘာဦးတုံးကတော့ဆရာနဲတဲ့ခေတ်ပေါ့နော်ဥပမာနောအေးတို့ခေတ်တုန်းကဆိုဆရာကိုမရှိတာနော်ဆရာလို့ပြောရင်ဖျားလူလို့ပြောရင်သူတို့မှလာနောအေးတို့မိသားစုပဲရှိတယ်အာဗြဟံတို့လိုလူမျိုးပဲရှိတယ်ဒီနေ့ကျတော့နောင်ကာလဖြစ်တော့ဆရာများတာဘယ်မှာသွားပါဖြစ်လဲဆရာဆရာအဲ့တော့ကျွန်တော်မြန်မာပြည်မှာစိုက်ကားသမားမြန်မာယဉ်ကျေးမှုရတော့စိုက်ကားသမားကိုစိုက်ကားဆရာခေါ်တယ်ကားသမားကိုကားဆရာခေါ်တယ်ဝက်ရှော့သမားဝက်ရှော့ဆရာခေါ်တယ်ဒါတော့ပြဿနာမရှိဘူးသူတို့ကျွမ်းကျင်တာဟုတ်ကားမောင်းကျွမ်းကျင်တော့ကားဆရာခေါ်တယ်စိုက်ကားကျွမ်းကျင်တော့စိုက်ကားဆရာခေါ်တယ်ဟုတ်တယ်မလားဝက်ရှော့ကျွမ်းကျင်တော့ဝက်ရှော့ဆရာခေါ်တယ်ဒါပေမဲ့ဒီနေ့ဝိညာဉ်ရေးရမှာကျတော့တမန်တရားလည်းမဟုတ်ဘဲနဲ့ဆရာတွေကများလိုက်တာနော်ဆရာတွေကများတချို့လဲတင်နန်းပြီးတာနဲ့ဆရာနာမည်တက်သွားတာပေါ့နော်ဆိုတော့ဆရာတွေကများပြားတဲ့ဆရာတွေကတဲ့ဒီနေ့ခေတ်မှာကျွန်တော်တို့ကပေါ်လာတဲ့ခါမှာတဲ့အဲ့ဒီရားတက်တော်နာနဲ့ရှိတဲ့လူတွေကနော်ရားတက်တော်နာနော်ဟိုပြောချင်တာတော့နှစ်ခုပေါ့ဆရာတွေကတော့ဗဇက်ရားတာပေါ့နားထောင်တဲ့လူကတော့နားရားတာပေါ့နော်အဲ့အရားနှစ်ခုပေါင်းသွားတော့ဘာဖြစ်လဲဆိုရင်တညီတညွတ်တဲ့လန့်လွဲကုန်တာပေါ့နော်အဲ့ဒါဗဇက်ရားတယ်ဆိုတာကတ
တမာတရားအစစ်ကိုပြောတာမဟုတ်ပဲနဲ့ခုနပြောတဲ့ information လည်းမဟုတ်ဘူး revelation လည်းမဟုတ်ဘူးဘာရောလာလဲဆိုရင် information နဲ့ imagination နဲ့ရောပြီးတော့တမာတရားကိုခေါင်းစဉ်တက်ပြီးတော့ဟောတဲ့ခေတ်ရောက်လာအဲ့တော့မတက်နိုင်ဘူးဘာလဲဆိုရင်လူတွေကလည်းကြိုက်တာပေါ့နော်လူတွေကကြိုက်တာပေါ့ဟောတဲ့လူကိုကြိုက်တော့နော်ကြိုက်တဲ့ဟောတဲ့လူလည်းဘာဖြစ်လဲဆိုရင်နေရာရတာပေါ့နော်နေရာရတာပေါ့ပြောမယ်ဆိုရင်တချို့တရားဟောချက်တွေကဘာအစစ်မဲရှိလဲဆိုရင်တော့နော်ဟို I feel good ဆိုတဲ့အစစ်မဲပုံစံရှိတာပေါ့နော်ဟာနားတော်ရတာဘာဖြစ်လဲပျော်လိုက်တာအဲ့လိုမျိုးပဲပေါ့နော်ဒါပေမဲ့ကျွန်တော်တို့ကပျော်ခြင်းမပျော်ခြင်းကအဓိကမကြဘဲနဲ့တမာတရားစစ်လားမစစ်လားကပိုပြီးအဓိကကြတမာတရားစစ်ကိုကြားရလို့ကိုကမျက်ရည်ကျတယ်ဆိုရင်ဒါတန်ဖိုးရှိတယ်တမာတရားစစ်ကိုကြားရလို့ကိုကမအီမတာဖြစ်တယ်ဆိုရင်တန်ဖိုးရှိတယ်ကျမ်းစာထဲမှာပြောပြီးသားဆုံးမခြင်းမိဒီကားတဲ့ခံရစဉ်ခါဝမ်းမြောက်စရာမတင်ဘူးတဲ့ဒါပေမဲ့ခံပြီးသွားမှဝန်ခံပြီးနောက်မှဘာဖြစ်လဲဆိုရင်ဝမ်းမြောက်ခြင်းအကျိုးကနော်ရောက်လာတာဖြစ်တယ်ဒီနေ့ခေတ်မှာလည်းနော်ဒါဟိုပြောမယ်ဆိုရင်တော့ဟိုဒီမှာဆက်ပြီးပြောတာတိမောသေကိုပြောတာတေမူကားတဲ့အရာရာ၌တမာတတိရှိစေလို့နော်တမာတတိဆိုတာနော်ပညာနဲ့ဆိုင်တဲ့တတိကိုပြောတာမဟုတ်ဘူးစင်ချင်တဲ့တတိကိုပြောတာမဟုတ်ဘူးတမာတရားနဲ့ဆိုင်တဲ့တတိကိုပြောတာတမာတရားနဲ့ညီရဲ့လားတမာတရားနဲ့ကပ်ရဲ့လားဆိုတဲ့အရာကိုပြောတာအဲ့တော့များပြားသောဆရာနောက်တို့လိုက်မယ်လို့ပြောတဲ့အခါမှာဒီဆရာတွေကပဲဘာဖြစ်လဲဆိုရင်ပူးဆောင်နိုင်တဲ့ leadership နော် leadership skill ပေါ့နော် leadership skill တွေအများကြီးရှိတယ်ဒါကြောင့်မလို့လူတွေကိုလည်းဘာဖြစ်လဲသွေးဆောင်နိုင်ဒါတိတုထဲမှာလည်းပြန်ပြီးတော့ပြောထားတာကိုတွေ့ရတယ်နော်အခန်းကြီး1အငယ်9:7မှာစင်ကြယ်သောဩဝါဒအပြင်တိုက်တွန်းသွေးဆောင်ခြင်းကိုသွေးဆောင်ခြင်းက၎င်းနဲ့ငင်းခုန်သောသူတို့၏စကားတန်ကိုခြေခြင်းက၎င်းတတ်နိုင်မိအကြောင်းကိုယ်တိုင်တင်ပြီးသောစကားတော်ကိုအမြဲဆွဲလန်းသောသူဖြစ်ရမည်တဲ့အကြောင်းမူကားနားမထောင်ပဲအချင်းကြီးစကားကိုပြောရဲ့လှည့်ဖျားတတ်သောသူအများရှိကြ၏တဲ့ထပ်ပြီးပြောတယ်အရေးပြားလိခံတော်သူတို့တွင်အထူးသဖြင့်ရှိတယ်ပြောချင်တာကအရေးပြားလိခြင်းမခံတဲ့သူမှာပဲလူတွေကိုလှည့်ဖျားတတ်တာမဟုတ်ဘူးတဲ့နော်တကယ်ပဲဟလားပြည့်ညက်တရားတွေကိုလိုက်နာပြီးတော့အရေးပြားလိပါတယ်လို့ခံယူတဲ့ဂျူးလူမျိုးတွေထဲမှာပင်လင်အထူးသဖြင့်ရှိတယ်လို့ရှင်ပေါလုပြောတာကတေတေချာချာအဲ့ဒီထဲမှာတော့ဘာဖြစ်လဲတေတေချာချာရှိနေတယ်ဆိုတာကိုပြောတယ်ထိုသူတို့ရဲ့နှုတ်ကိုပိတ်ရမယ်သူတို့ဒီမစင်ကြဲသောစီးပွားကိုတက်မှတ်လျက်မပေးအပ်သောဩဝါဒကိုပေး၍တအိမ်ထောင်လုံးကိုမှောက်လန်တတ်ကြ၏ဒါဆိုရင်မစင်ကြဲသောစီးပွားကိုတက်မှတ်တယ်မပေးအပ်တဲ့ဩဝါဒကိုပေးတယ်ဒါဆိုမပေးအပ်တဲ့ဩဝါဒကိုပေးတာဘာကြောင့်လဲဆိုရင်မစင်ကြဲတဲ့စီးပွားကိုတက်မှတ်လို့ဖြစ်တယ်ခုနကကျမ်းပိုက်မှာလည်းပဲမိမိတို့တက်မှတ်ခြင်းအတိုင်းဆိုများပြားသောဆရာနောက်လိုက်ကြပြီဆိုဒီနှစ်ခုဟာဘာဖြစ်နေလဲဆိုရင်သွားပြီးတော့ဖော်ပြချက်အကြောင်းအရာတူနေတယ်ဆိုတာတွေ့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီမဿဲထဲမှာယေရှုပြောတဲ့နော်မဿဲ15ထဲမှာယေရှုပြောတဲ့စကားလုံးရှိတယ်ဒါလူကန်းကိုလမ်းပြရင်နှစ်ယောက်စလုံးကဘာဖြစ်လဲကြောက်သေးကြမယ်အဲ့တော့ blind leader လို့ပြောတဲ့အခါ blind leader ရှိတယ် follower လို့ပြောရင်လည်း blind follower ရှိတယ်ဒါဆိုရင်ဘယ်သူနဲ့အတွဲမိလဲဆိုရင် blind leader နဲ့ blind follower နဲ့အတွဲမိတာပေါ့နော်ယေရှုကပြောတယ်အဲ့ဒါကြောင့်မြက်ကန်းကိုလမ်းပြရင်ဒါဆိုရင်မြင်တဲ့လူပဲလမ်းပြတတ်တာမဟုတ်ဘူးကန်းတဲ့လူကဘာဖြစ်လဲတချို့ကန်းတဲ့လူကပူတော်မှလမ်းပြတာတော်သေးတယ်ပူတော်မှဥဆောင်တာတော်သေးတယ်နော်ဒါပေမဲ့တဲ့နှစ်ယောက်စလုံးကြောက်ထဲကြမယ်အဲ့တော့ဒီကဘာဦးကျမ်းထဲမှာကြည့်လိုက်နေယောဒဆိုတာဖယားရှိမှာအားကြီးသောသူတဲ့သူကအရန်ကိုအားကြီးတာခေါင်းဆောင်မှုအားကြီးတယ်အားကြီးတယ်လူတွေကိုစုယုံနိုင်တယ်စုစည်းနိုင်တယ်ရဲတိုက်ကြီးကိုတောင်ဘာဖြစ်လဲတိဆောက်နိုင်တယ်ဒါပေမဲ့သူ့ရဲ့ blind leader ဖြစ်ခြင်းကနော်
လူတွေမြောက်များစွာကိုဆွဲခေါ်သွားနိုင်တယ်ဆွဲခေါ်သွားနိုင်တယ်ဒါပေမဲ့နောက်ဆုံးမှာတော့သူလည်းဆုံးရှုံးတယ်လို့သူ့နောက်လိုက်တဲ့လူတွေလည်းဆုံးရှုံးဖို့အကြောင်းဖြစ်လာတယ်ဆိုတာတွေ့ရတယ်ဒီလိုပဲเนาะဒါတခြားဥပမာတွေလည်းအများကြီးရှိပါတယ်เนาะဒါဒီအဘရှလုံတို့ဘာလို့ဆိုရင်လည်းဆွဲဆောင်မှုအားကောင်းတယ်เนาะ leading အားကောင်းတယ်ဥဆောင်နိုင်တယ်သူ့နောက်မှာလူတွေအများကြီးပါလာဘယ်လောက်ထိပါလာလဲဆိုရင်เนาะဒါဘယင်ဒါဝိတ်ကိုတော့ဖြုတ်ချနိုင်လောက်တဲ့အထိအဆင့်ရှိတဲ့လူဦးရေတွေပါဖြစ်လဲအများကြီးရလာတယ်ဆိုတော့တွေ့ရတယ်ကျွန်တော်တို့အသက်တာမှာကျွန်တော်တို့ကကိုစမ်းစစ်ဖို့อ่ะကိုတော့ကိုယ်တိုင်ဘလိုင်းလီဒါမဖြစ်ဖို့အရေးကြီးတယ်လို့ဘလိုင်းလီဒါရဲ့ follower မဖြစ်ဖို့လည်းအရေးကြီးတယ်အဲ့တော့ follower ဖြစ်ရင်လည်းပဲကြောက်သေးကြမှာကတော့ကိုက follower မို့လို့မဟုတ်ဘူးတော့ရလက်ကတော့နှစ်ယောက်စလုံးတူတယ်ဒါဆိုရင်ကျွန်တော်တို့ကဝိညာဉ်ရေးရမှာကိုယ်တိုင်ရွေးချယ်ဖို့ဖြစ်တယ်ကိုယ်တိုင်ရွေးချယ်ဖို့ဖြစ်တယ်เนาะဘယ်ဆရာဘယ်လိုပဲပြောကျွန်တော်တို့ဝိညာဉ်ရေးရမှာတော့ကိုယ်နဲ့ဖခင်နဲ့ကျွန်တော်တို့ရှင်းရမှာဖြစ်တယ်ဒါကြောင့်မလို့ကိုယ့်ရဲ့အသက်ရှင်မှုကိုယ့်ရဲ့ရွေးချယ်မှုကအမြဲတမ်းဘာဖြစ်လဲဆိုရင်တမန်တရားအထဲမှာရှိရလားဆိုတာကိုကျွန်တော်အမြဲတမ်းစစ်ဆေးနေဖို့ပေါ့နော်ဒါဒီ3ယောခန်းကြီး1အငယ်1ကနေ4ဒါလေးကိုလည်းဖတ်ပေးခြင်းနဲ့အသက်ကြီးသူသည်တဲ့ချစ်အပ်သောကာယုကိုကြားလိုက်ပါ၏ငါသည်တင်၌မှန်ကန်သောချစ်ချင်းမေတ္တာရှိ၏အချင်းချစ်သူတင်သည်စိတ်နှလုံးကောင်းစားတဲ့ကဲ့သို့တင်သည်အရာရာ၌ကောင်းစား၍ကျမ်းမာခြင်းရှိမိကြောင်းငါဆုတောင်း၏တင်သည်တမန်တရား၌ကျင်လည်သည့်အတိုင်းတင်၌ရှိသောတမန်တရား၏အကြောင်းကိုညီအကိုတို့သည်လာ၍တက်တည်ခံကြသောအခါငါသည်အလွန်ဝမ်းမြောက်ခြင်းရှိ၏ငါ၏သားသမီးတို့သည်တမန်တရား၌ကျင်လည်သည်ကိုငါကြား၍ဝမ်းမြောက်ခြင်းထက်သာ၍ဝမ်းမြောက်ခြင်းမရှိအဲ့ဒီမှာလည်းပဲတွေ့ရတယ်နော်။ဘာတွေ့ရလဲဆိုရင်ရှင်ပေါလုရဲ့ဝမ်းမြောက်ခြင်းတင်တို့သည်တဲ့တမန်တရား၌ကျင်လည်သည့်အတိုင်းတင်၌ရှိသောတမန်တရားအကြောင်းကိုညီကိုတို့သည်လာ၍တက်တည်ခံတယ်။ဘာအကြောင်းတက်တည်ခံလဲဆိုတော့တင်၌ရှိသောတမန်တရားအကြောင်းကိုတက်တည်ခံတယ်။ဒီနေ့ကျွန်တော်တို့တက်တည်ခံချက်တွေကိုနားထောင်ကြည့်လိုက်ရင်ကျွန်တော်တို့ကဟလာဖုန်းလေးရလို့ဟလာအလုတ်ကင်ကောင်းရလို့ဟလာအိမ်လေးရလို့ကားလေးရလို့เนาะအဲ့လိုမျိုးခန္ဓာမှားတယ်လို့မဆိုလိုပါဘူးဒါပေမဲ့အဲ့ဒါတွေကိုကျွန်တော်တို့ကအဓိကထားရမယ့်အရာမဟုတ်ကျွန်တော်ရဲ့တက်တည်ခံခြင်းအဓိကဟာပါလဲဆိုရင်ကျွန်ုပ်၌ရှိသောတမန်တရားเนาะအဲ့ဒီအရာကိုအဓိကเนาะတက်တည်ဖြစ်သွားတဲ့အရာကိုကျွန်တော်တို့ကဖော်ထုတ်ဖို့เนาะစီးဆင်းဖို့ဖြစ်တယ်ဒါကြောင့်ရှင်ပေါလုရဲ့ဝမ်းမြောက်ခြင်းကဟိုဟာရတယ်ဒါရတယ်ဟိုဟာဖြစ်သွားတယ်ဒါဖြစ်သွားတယ်အဲ့ဒီအရာတွေပေါ်မှာသူ့ရဲ့ဝမ်းမြောက်ခြင်းမရှိဘူးသူ့ရဲ့ဝမ်းမြောက်ခြင်းကဘာလဲဆိုငါသားသမီးတွေဟာတဲ့တမန်တရားမှာကျင်လည်တာကိုတမန်တရားမှာကျင်လည်နေဝမ်းမြောက်ဘူးသူ့နောက်လိုက်ဖို့လည်းမလိုဘူးเนาะရှိတဲ့နေရာမှာတမန်တရားမှာကျင်လည်နေเนาะဘာဖြစ်လဲဆိုဝမ်းမြောက်ဒီနေ့ဒါတုတ်တန်ကျမ်းမှာဆိုဒီလိုပြောရလေတုတ်တန်ခန်းကြီး22:6မှာဆိုသူငယ်သွားရလမ်းဝ၌ဆုံးမတွင်တင်လို့သူပြုလင်းတဲ့သူသည်အိုသောအခါထိုလမ်းမှမလွဲလိုက်သွားကြမည်ဒီနေ့မိဘတွေเนาะကိုသားသမီးတွေပညာတော်ရင်ဝမ်းမြောက်ကြတယ်เนาะစကေးတွေတော်ရင်ဝမ်းမြောက်ကြတယ်เนาะလောကထဲမှာဘွဲတွေရရင်ဝမ်းမြောက်ကြတယ်ဒါမမားပါဘူးဒါပေမဲ့ဒါအဓိကမဟုတ်ဘူးတကယ်အဓိကဖြစ်ရမှာเนาะကျွန်တော်တို့သားသမီးတွေဟာတကယ်ပဲတမန်တရားမှာကျင်လည်တတ်ပြီလားเนาะကျင်လည်တတ်နေပြီလားဖះနဲ့သွားတတ်နေပြီလားเนาะဘယ်အသက်အရွယ်ပဲဖြစ်ဖြစ်เนาะငယ်တဲ့အချိန်ပဲဖြစ်ဖြစ်ကြီးတဲ့အချိန်ပဲဖြစ်3 4 5နှစ်ပဲဖြစ်ဖြစ်เนาะ10နှစ်15နှစ်ပဲဖြစ်ဖြစ်ငယ်တဲ့အချိန်လဲငယ်တဲ့အလျောက်တမန်တရား၌သွားဖို့လမ်းစာဖြစ်နေပြီလားသွားနေပြီလားဒီအရာကိုကျွန်တော်တို့ကမျက်မှောက်ပြုဖို့ဖြစ်တယ်အဲ့ဒါကိုအလေးထားဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကတခြားအရာတွေသွားပြီးတော့ကျွန်တော်တို့ကအဲ့သူငယ်ရဲ့လမ်းဝထဲမှာလောကမှာအောင်မြင်တာဟာပညာတတ်တာဟာဒီကြော်ကြားတာဒါတွေကိုမိမောင်းထိုးပေးရင်းနဲ့မိဘတွေအဲ့ဒီအပေါ်မှာအသားပေးရင်းနဲ့ပဲဘာကညွတ်နေလာလဲဆိုရင်တမန်တရားကိုတည်ကျွမ်းခြင်းက
ညော့နေလာဆိုတွေ့ရတယ်အဲ့တော့တမန်တရားကိုတိကျွမ်းချင်းညော့နေလာပြီဆိုရင်သိကြတယ်တအိမ်ထောင်လုံးကိုမှောက်လာပြောချင်တာကျွန်တော်တို့မိသားစုတစုလုံးဂျွန်းထိုးစရာအကြောင်းရှိတယ်လို့ပြောတာဖြစ်တယ်ဒါကြောင့်ကိုယ်တိုင်တမန်တရားနဲ့ကျင်လည်ဖို့လိုတယ်လို့ကျွန်တော်တို့ရဲ့ကလေးတွေကိုလည်းပဲတမန်တရား၌ဘာဖြစ်လဲဆိုရင်ကြီးထွားဖို့ကျွန်တော်တို့တွင်တင်ဖို့ဒါအရေးကြီးပါတယ်အဲ့တော့ကျွန်တော်နောက်ဆုံးเนาะဒီတိမောသေနှစ်ထဲမှာเนาะခန်းကြီး3အငယ်1ကနေ8မှာပေါ့เนาะနောင်ကာလဒီဒီမှာလဲပြောထားတာပေါ့နောင်ကာလခဲနောကာလဖြစ်သည်ဟုသိမှတ်ကြလောလူတို့ဒီကိုချစ်တော်သူငွေကိုတက်မှတ်တော်သူဝါကြောတော်သူထောင်လွှားစော်ကားတော်သူအတေးရှုံးကြတော်မိဘစကားနားမထောင်တော်ကျေးဇူးမရှိတော်သူတန့်ရှင်းခြင်းမရှိတော်သူပဂတိဆုံးမခြင်းနဲ့ကင်းတော်သူရန်ညှိုးဖွဲ့တော်သူချောစားတတ်တော်သူအိန္ဒြေကိုချုပ်တီးနိုင်မချုပ်တီးနိုင်တော်သူပြင်းထန်တော်သူသူတော်ကောင်းကိုမုံတော်သူတစ္ဆာကိုဖျက်တော်သူတတိပေးခြင်းကိုမခံတော်သူမာမာနနှင့်ယဉ်မှုတော်သူတရားခင်ကိုနှစ်သက်သည့်ထက်ကာမကိုခံစားခြင်းကိုတာ၍နှစ်သက်တော်သူဖျားဝတ်၌မွေ့လျော်ရောင်ဆောင်၍မွေ့လျော်ခြင်းတကူကိုညင်းပယ်တော်သူဖြစ်ကြလေနော်အပေါ်ဟာတွေတော့ကျွန်တော်တို့မရှင်းပြတော့ဘူးဒီထဲမှာပါဠိကိုအဓိက emphasize လုပ်ချင်တယ်ဆိုဖျားဝတ်၌မွေ့လျော်ရောင်ဆောင်၍မွေ့လျော်ခြင်းတကူကိုညင်းပယ်တော်သူနော်ဒါအရေးကြီးတယ်နော်ဖျားဝတ်၌မွေ့လျော်ရောင်ဆောင်တယ်နော်ဖျားเจ้าပုံမှန်တက်တယ်နော်အသင်းတော်ရဲ့အစီအစဉ်တွေမှာတချို့ဆိုရင်အဲ့ဒါကိုကြိုက်တယ်ဖះเจ้าပုံမှန်ဘာကြောင့်လာလဲဆိုဖះเจ้าမှာသူကနေရာရှိလို့ဖះเจ้าမှာသူဟလာနေရာတစ်ခုခုရထားတယ်ပြောချင်တာသူကအရေးပါချင်တာပေါ့နော်ဖះเจ้าကဏ္ဍမှာကိုကတော့ဘေကဏ္ဍအဲမှာကိုကတော့တာဝန်ခံစသဖြင့်ပေါ့နော်အဲ့ကဏ္ဍတစ်ခုမှာအရေးပါနေတယ်ဆိုရင်အဲ့ဖះเจ้าမှာဘာဖြစ်လဲဆိုရင်ကိုကတော့တကယ်တမ်းတမန်တရားကိုနင်လားငါလားဟလာတမန်တရားလာပြီဆိုရင်တော့ရက်တီချက်ပဲဖြစ်ဖြစ်เนาะဝန်ခံချက်ပဲဖြစ်ဖြစ်ထိုအရာတွေကြတော့ချော်သွားအောင်ပေါ့เนาะဒါဆိုရင်အဲ့လိုလူတွေဟာဘယ်လိုလူတွေလဲဆိုရင်ဖျားဝတ်၌မွေ့လျော်ရောင်ဆောင်ပေမဲ့တကယ်တမ်းကြတော့မွေ့လျော်ခြင်းတကူကိုညင်းပယ်တဲ့သူတွေဖြစ်တယ်အဲ့တော့ထပ်ပြီးပြောတာကဘာလဲဆိုရင်အစင်တင်တော်လဲတဲ့တမန်တရားကိုလေ့ကျက်ခြင်းတို့အလင်းမရောက်နိုင်တော့မိမမိုက်เนาะမိမမိုက်အဲ့တော့ဒီမှာမိမလို့ပြောတာဒီမိမတွေပဲမိုက်နေတာကိုပြောတာလို့ဆိုလိုတာမဟုတ်ဘူးเนาะကျွန်တော်ဝိညာဉ်ရေးရာကြည့်ရင်မိမဆိုတာเนาะအသင်းတော်ကိုပြောတာပဲဖြစ်တယ်เนาะဒါယောက်ျားခရစ်တော်မိမမိုက်ဆိုတာကတမန်တရားကိုအစင်တင်တော်လဲလက်ကျက်ခြင်းတို့အလင်းမရောက်ဆိုတာကတမန်တရားကိုကြားရလားဆိုကြားရတယ်เนาะတမန်တရားကိုဝိညာဉ်တော်ကတွင်တင်လားဆိုတွင်တင်တယ်เนาะခုနပြောပြီးအကျွမ်းမဲ့တွင်တင်တယ်လေအချိန်တိုင်းမှာတွင်တင်တယ်เนาะ Zoom မှာလည်းတွင်တင်တယ် Zoom မဟုတ်တဲ့နေရာမှာလည်းတွင်တင်တယ်ဘုရားကျောင်းမှာလည်းတွင်တင်တယ်ဘုရားကျောင်းမဟုတ်တဲ့နေရာမှာလည်းအစင်တွင်တင်တော်လဲတဲ့เนาะဘာမဖြစ်လာဘူးလဲဆိုရင်လေးကျက်ခြင်းတနည်းအားဖြင့်ရင့်ကျက်တော်သူမဖြစ်လာဘူးပေါ့အချိန်နေတာကြာသွားတယ်တမန်တရားကိုကမဝန်ခံတဲ့ကို့မှာကြီးထွားခြင်းမဖြစ်လာဘူးဆိုတာတွေ့ရတယ်အဲ့ဒီသူတွေကမိမမိုက်လို့ပြောရင်ကျွန်တော်ဒီနေ့ဝိညာဉ်ရေးနဲ့ပြောရင်အသင်းတော်မိုက်တွေပေါ့နော်အသင်းတော်မိုက်တွေဖြစ်နေတယ်ဆိုကျွန်တော်တွေ့ရတယ်အဲ့ဒီမှာတဲ့ယန်နေနဲ့ယန်ပြေတို့ဒီမောရှေကိုစီးတာတဲ့ကဲ့သို့ထိုသူတို့ဒီတမန်တရားကိုစီးတာကြ၏စိတ်နှလုံးယိုယွ၍ယုံကြည်ရောင်ဆောင်တော်သူဖြစ်၏တဲ့နော်ယန်နေနဲ့ယန်ပြေကဒီစကလုံးဟာနော်ဟိုမှာဓမ္မဟောင်းမှာတော့မတွေ့ရပါဘူးเนาะဓမ္မဟောင်းမှာမတွေ့ရဒါပေမဲ့ယန်နေနဲ့ယန်ပြေเนาะဒါကိုစားပြုထားတဲ့အရာကတော့ဗာလဲဆိုရင်ဒါဟိုနှစ်ဖွင့်ကျမ်းတွေကเนาะဟိုညွှန်ပြထားတဲ့အရာယန်နေနဲ့ယန်ပြေဆိုတာဗာလဲဆိုရင်ကျွန်တော်တို့ဒီဖာရောဘုရင်ရဲ့ရှေ့မှာမောရှေနဲ့အာယုံသွားတဲ့အခါမှာเนาะမောရှေနဲ့အာယုံကိုစီးတားတဲ့နတ်ဆရာတွေเนาะနတ်ဆရာတွေကိုရည်ညွှန်းတာဖြစ်တယ်အဲ့တော့မောရှေနဲ့အာယုံကเนาะဒီဖာရောဘုရင်ရှေ့ရောက်တဲ့အခါမှာเนาะ
လှန်တန်เนาะလှန်တန်ကိုချတဲ့အခါမှာမွေဖြစ်တယ်အဲ့ဒီလိုပဲခုနရန်နေနဲ့ရန်ပြေဆိုတဲ့ဟလားဖာရောဘုရင်ရဲ့နတ်ဆရာတွေကလည်းအဲ့ဒီလှန်တန်သူတို့မှာရှိတဲ့လှန်တန်ကိုချတဲ့အခါမှာဘာဖြစ်လဲဆိုမွေဖြစ်တယ်ပြောချင်တာနမိတ်လက္ခဏာတူတယ်ဖျားလှုပ်တဲ့အရာတိုင်းလိုက်ပြီးတော့လှုပ်တယ်ဒါပေမဲ့ဘာမတူဘူးလဲဆိုရင်အရင်အမြင့်မတူဘူးဆိုတာတွေ့ရတယ်အဲ့တော့ဒီနေ့လည်းပဲဘာကိုပြောချင်တာလဲဆိုဖျားလှုပ်ဆောင်တဲ့အရာအပြင်ပန်းအရာတွေကိုနော်လိုက်ပြီးတော့ဘာဖြစ်လဲဆိုရင်နတ်ဆိုးကလှုပ်ဆောင်နေတယ်အဲ့ဒါဘာဖြစ်လဲဆိုရင်နော်အသင်းတော်မှာတမာတရားမရှိဘဲနဲ့နော်အသင်းတော်ကသူတွေကခရစ်တော်မပါဘဲနဲ့ဘာဖြစ်နေလဲဆိုရင်ယူယွန်းပျက်စီးသွားအောင်ဒါစာတန်ရဲ့အကြံစီဒီနေ့ထက်ထိဘာဖြစ်လဲဒီလိုကြံစီနေတော့မဲဆိုတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲကြောင့်မလို့ဒီနေ့ကျွန်တော်အသက်တာထဲမှာဒါနာယီနဲ့တမာတရားကိုပိုင်းခြားပြီးတော့ဘာဖြစ်လဲဆိုရင်သိဖို့ပေါ့နော်ဒါအရေးကြီးတယ်ဆိုတာကိုကျွန်တော်ပြောချင်တယ်အဲ့တော့တိတုခန်းကြီး1အငယ်7-16မှာပါတွေ့ရတယ်ဆိုအမျိုးသားချင်းပရောဖက်ဆရာတယောက်ကကရက်သားမြဲမှုသာဆွဲလန်းသားရဲကြမ်းကြုတ်စားကျူးတုတ်တုတ်လူရုပ်ပေဟုဆက်ဆိုတည်းတဲ့ဤသက်တေမှန်၏ထို့ကြောင့်သူတို့သည်ယုဒဒါနာ၏စကားကို၎င်းတမာတရားကိုစွန့်တော်လူ၏ပညတ်တို့ကို၎င်းအမှုမထားဘဲယုံကြည်ခြင်းအမှု၌စင်ကြယ်စေခြင်းကသူတို့ကိုကြက်တီးစွာဆုံးမပြစ်တင်လောတဲ့စင်ကြယ်သောသူတို့ကခတ်သိမ်းတော်ရာသည်စင်ကြယ်လက်ရှိမစင်ကြယ်မယုံကြည်သောသူတို့ကအဘယ်အရာမှမစင်ကြယ်သူတို့နှလုံးလည်းမစင်ကြယ်ကိုတိသောစိတ်လည်းမစင်ကြယ်သူတို့သည်ဘုရားသခင်ကိုတိရောင်ဆောင်တော်လဲအကျင့်အားဖြင့်ဘုရားသခင်ကိုညှင်းပယ်ကြ၏เนาะဒီຢာလေးကိုထပ်ဖြည့်ပြီးပြောခြင်းလဲဘုရားသခင်ဒီတိရောင်ဆောင်တော်လဲအကျင့်အားဖြင့်ဘုရားသခင်ကိုညှင်းပယ်တယ်ဒါဆိုရင်ပြောချင်တာကတော့အပြင်ပန်းကတော့ဘာဖြစ်လဲဆိုရင်ဖယားကိုတိရောင်ဆောင်တယ်ဝိညာဉ်ရေးရာရင့်ကျက်တဲ့ပုံစံရောင်ဆောင်တယ်ဒါပေမဲ့အတွင်းအကျင့်မှာတော့ဘာဖြစ်လဲဆိုရင်ဖယားခင်ကိုညှင်းပယ်တယ်ပြောချင်တာအတွင်းထဲမှာတော့တမန်တရားမရှိဘူးဆိုတာကိုတွေ့ရတယ်ဒါကြောင့်ကျွန်တော်တက်တာထဲမှာတော့ဒါအချုပ်ပြောမယ်ဆိုရင်ဒီနေ့ကနောင်ကာလဖြစ်တယ်ဒါနာယီဟာတမန်တရားလိုလူအများလက်ခံလာတဲ့အချိန်ဖြစ်ပြီးတော့တစ်ဖက်မှာတော့တမာတရားကိုတော့ဒါကတော့ဒါနာယီပဲလို့လူတွေကတတ်မှတ်လာကြတဲ့ခေတ်ဖြစ်တယ်။မှန်တာတွေကိုရဲရဲထုတ်မပြောရတဲ့ခေတ်ကာလဖြစ်။နော်ကျွန်တော်တို့တင်နန်းမှာတင်နန်းသားတွေကိုပြောတယ်တချို့သူတို့မှန်တယ်သိတယ်ဒါပေမဲ့ရဲရဲမပြောရဘူး။နော်တချို့မှန်တာတွေကရဲရဲမပြောရတဲ့ခေတ်ပုံစံဖြစ်ပြီးတော့နော်မှားတာတွေကြတော့နော် confident မလျော့ဘဲနဲ့ပြောတဲ့ခေတ်ဖြစ်နော်ရဲရဲကြီးကိုပြောတဲ့ခေတ်ဖြစ်နေတယ်အဲ့တော့ leader တွေအထက်ထဲမှာ spiritual leader အထက်နော်အလင်း leader အထက်ပါလဲဆိုရင် blind leader တွေကများတဲ့ခေတ်ဖြစ်တယ်အဲ့တော့စစ်မှန်တဲ့ true follower တွေထက်နော် blind follower တွေများတဲ့ခေတ်ဖြစ်တယ်အဲ့တော့ဒီလိုများတဲ့ခေတ်မှာကျွန်တော်တို့ဒီမှန်ကန်သောတမန်တရားကိုကိုယ်တိုင်းဝန်ခံပြီးတော့ကိုယ့်အထဲထဲမှာနော်အသင်းတော်ဆိုတဲ့အတိတ်ပဲရည်ရွယ်ချက်ဟာကိုယ့်အထဲထဲမှာရှိဖို့ကိုယ့်ရဲ့အသင်းတော်မိသားစုမှာရှိဖို့အရေးကြီးသလိုဒါတွေမပြီးသေးပါဘူးနော်အလင်းမဲ့နေတဲ့လောကကြီးအတွက်အယတာမဲ့နေတဲ့လောကကြီးအတွက်အဖြေမဲ့နေတဲ့လောကကြီးအတွက်ကျွန်တော်တို့အရောက်ချင်းစီတိုင်းအသင်းတော်ဖြစ်တဲ့အရောက်ချင်းစီတိုင်းဟာတာဝန်ရှိပါတယ်ဒါကြောင့်ကျွန်တော်နဲ့ထိဆက်တဲ့နေရာတွေမှာကျွန်တော်တို့ရဲ့တမန်တရားကိုလည်းဆက်ပြီးတော့စီစဉ်ပြီးတော့ရှင်သန်ဖို့ဘုရားခင်ကျွန်တော်တို့ကိုနေ့ရက်တိုင်းမှာအလုပ်လုပ်နေတယ်ဆိုတာလေးကိုဒီနေ့နှုတ်ကပတ်တော်အဖြစ်ဝင်ငါပြီးတော့ညီကိုမောင်မတွေကိုခွန်အားပေးခြင်းပါတယ်လို့ဝိညာဉ်တော်ဘုရားဒီထက်မကအရောက်ချင်းစီတိုင်းအပေါ်မှာစကားပြောပါစေ